Hallelujah. Aloha minglava. Praise the Lord. Hallelujah. Aloha di ne send the pemelo to a young jide. Chano chori mati de utene. Papa Chanoa, the no she any amateur machida. Chano not the outfit. Hallelujah. Then Chano, Mamma me I know. Then Chano, Mamma me I know. Manana Chano, Pound water. Amen. Chano Alomet to the Wakuchema, Piashin yet, Yamato Rewo. To go see when Mopshade, no go back dog to Chano. Did I not town on it? Tensional winning of Pia, Luamu, Almanatown, and Loa Matubabu. And a tensional winning of Pia, Yamato to go see when you are, see Boya, hallelujah. He got a bahanda of a Hasanda of a heater of a Shanta. Liga bahanda of a Santa of a Shanda of a Handa of a Satanaba. Liga Baba Shada Baba. Rababa Santa Baba Shada Baba. Rabaka Satanaba Shanda Labaya. Could rather be, no place could rather be, no place could rather be. A heat in your life, heat in your life. No place could rather be, no place could rather be, no place could rather be. A heat in your life, a heat in your life. Set fire down in my soul that I can't contain, that I can't control. I want more of you, God. I want more of you, God. Set a fire down in my soul that I can't contain, that I can't control. I want more of you, God. I want more of you, God. Set a fire down in my soul that I can't contain, that I can't control. I want more of you, God. Set a fire down in my soul that I can't contain, that I can't control. I want more of you, God. I want more of you, God. No place can rather be. No place can rather be. No place can rather be. He in your life, he in your life. No place can rather be. No place can rather be. No place can rather be. He in your life, he in your life. No place I'd rather be. No place I'd rather be. No place I'd rather be. He in your life, he in your life. Set a fire down in my soul that I can't contain, that I can't control. I want more of you, God. I want more of you, God. Set a fire down in my soul that I can't contain, that I can't control. I want more of you, God. I want more of you. No place I'd rather be. No place I'd rather be. No place I'd rather be. He in your love, he in your love. No place I'd rather be. No place I'd rather be. No place I'd rather be. He in your love, he in your set a fire down in my soul that I can't contain, that I can't control. I want more of you, God. I want more of you, God. Oh, set a fire down in my soul that I can't contain, that I can't control. I want more of you, God. I want more of you. I should have when you read what's going on.
ရှင်တော်ဝိညာဉ်တော်ရဲ့ fire အတွက်ဆုတောင်းရအောင် fire အတွက်ဆုတောင်းရအောင် Rakasatala Shantarabaya Rakasantabaraba Shantarabaya Rikasantarabaya Rakasatarabaya Rakataraba Santarabaya Likabasantarabaya Likaraba Shantaraba Santete Likondabaraba Santelebo Shante Likraba Santarabaya Ikababa Ikabalababa Ikabalababa Rakasantarabaya Rakasantarabaya Rababa Shantarabaya. More of your fire. More of your fire. More of your spirit. More of your fire. I want more of your fire. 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 Fall down. Fire. Fall down on us, we pray. Come on, fire fall down. Fire fall down. Fire fall down on us, we pray. Let's sing together. Fire, fire fall down. Fire fall down on us, we pray. Come on, fire, fire fall down. Fire fall down on us, we pray. Sangamune, the shadow we gonna be. Fire fall down. Fire fall down on us, we pray. Salam will be the national we gonna be the Sudaya. Fire fall down. Fire fall down on us, we pray. Oh, revival fall down. Revival fall down on us, we pray. Revival, revival fall down. Revival fall down on us, we pray. Let's sing together. Revival, revival fall down. Revival fall down on us, we pray. အသက်တာထဲမှာကျွန်တော်တို့ revival ရောက်လာဖို့မိုးထမှုရောက်လာဖို့ဆုတောင်းရအောင်မိုးထမှုတရှင်တော်ဝိညာဉ်တော်ဖျားခရစ်ရဲ့မိုးထမှုကိုစေလွှတ်ပေးပါတိုင်းနိုင်ငံမှာစေလွှတ်ပေးပါနိုင်ငံမှာစေလွှတ်ပေးပါတန်ရှင်တော်ဝိညာဉ်တော်တောင်းလောင်းမှုတွေကျွန်တော်တောင်းတပါတယ်တန်ရှင်တော်ဝိညာဉ်တော်ဖျားဗိတ်သိက်ခြင်းကျွန်တော်တောင်းတပါတယ်တန်ရှင်တော်ဝိညာဉ်တော်ရဲ့မီးကျွန်တော်တောင်းတပါတယ်စေလွှတ်ပါစေလွှတ်ပါရာဘာစာတာခါယာလာဘာရှန်တာရာဘာရေခေစတေရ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 ီမာစန်တာရာဘာရှတ်တိုရာဘာဂဆာလာဘာဟန်ဒါဝီကာရာဘာရှတ်တိုရာဘာစန်တာဘာရာဘာရှတ်တာလာမမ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 မရာဘာစာတာကာရှတ်တာရာဘာစန်တာရာဘာယာလီဘာဟန်ဒါလာဘာစန်တာရာဘာရှတ်တာရာဘာဂဆာယာ伊个拉巴汉达拉巴山达拉巴谢提提提提提，伊拉巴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 ，我米有手三个巴勒帕，我米有三个巴勒，拉巴山达巴拉巴西哈拉巴呀，我拉巴山达拉巴英格拉巴山达拉巴呀，拉巴山达拉巴呀，哦拉巴山达巴拉巴西达拉巴嘎萨拉巴曼达拉巴呀。Ibaraba Santa Baraba Shata Kayalaba. The shadow when you know me or the Rosagadi. The shadow when you know Pia Yedeko. Polo Jehovah. Ropolo Jene when you know Pia. Gromish. ဖ
mission. Grow sick. Shashinga. Then upon my minjin the miado ayari are looking at him. A man zone to a say luchus chenzo. Shaula me ya to me pit. To me pit. Then take that down balm out. Any mimala with balm laugh. Luri Chosa Jare. Luri Shongan Jare. Luri Mimi ni Mimi Hane. Trologene apego yao sha jare. Chaitlu sha. Kaungi ya mibia majabe. Piaka mobu ya viu. Chaita sha. Kaungi ya mi majabe. Nainga ma siwa pia madala. Kaungi ya mi masay lobe. Nainga ma mobu ya viu. Elia latama. Luri mo share. Tapi terus profet ko mati me mimpiure. Pia di kian luri ko mati me mimpiure. Pia luri segala mati me mimpiure. Tapi profet ka mi jauh sudah ya. Kau ngiam mi ko ya. Mi jauh labi ma. Pia singa. Amu jauh abi me. Mu tu piensa ma tu pia singa piola. Tu ajen giống si lo ma mi pia de. Tu ajen pi ma mi pia de. Moga mi matangi manifest pia lo maya. Moga mi matangi tin sha yin. Bala na pia ri ye prophet ga. Bong ji jin gong pyu jin a long tro yu twa lai me. Phaya ka nga bala ko naukတစ်ချိန် nga bong ji jin ma pai do. Bala prophet di nauk ko lai de. Amu ya ri ko ngaတိုင်းပြည်မှာဖြတ်သိမ်းမယ်တကယ်လို့ငါမိုးအရင်ရွာပြီးရင်ဘာလပရောဖက်တွေကနာမည်ရသွားလိမ့်မယ်ဘာဖြစ်လို့ဆိုဘာလဖျားကယာတိဥတုရဲ့ဖျားဖြစ်တယ်အခုအဲ့ဒီယာတိဥတုကသူတို့ကိုမိုးမပေးနိုင်တော့ဘူးနိုင်ငံကစီးပွားကျလာတယ်နိုင်ငံကငတ်ပြတ်လာတယ်လူတွေကဆင်းရဲတဲ့ဆင်းရဲလာတယ်အဲ့ဒီကမှလူတွေကထာဝရဘုရားကိုပို့ချိန်ဆဲတယ်ပရောဖက်တွေကိုညှင်းဆဲတယ်ပရောဖက်တွေကဂူထဲမှာပုံနေရတယ်ထာဝရဘုရားကိုပို့ပြီးချိန်ဆဲလာကြတယ်ဘယ်မှာလဲအဲ့ဘုရားငါတို့မကယ်ဘူးလားကယ်နိုင်ကယ်လေငါတို့နိုင်ငံကိုကယ်ပြလေကယ်ပြလေဘုရားကမဟုတ်ဘူးမင်းတို့ဘာလပရောဖက်တွေဘာလဘုရားတွေကိုနိုင်ငံကဖယ်ပြီးရင်ငါမိုးကြွားပေးမယ်ဘာလဘုရားတွေကိုနိုင်ငံကဖယ်ရမယ်ဘုရားမဟုတ်တော့ဘုရားများကိုဖယ်ရမယ်ဘာလပရောဖက်တွေကိုဘုရားကအပြည့်ရှင်းကြတယ်မိုးကိုအရင်ကြွားပေးရင်နာမည်ယူသွားမှအဲ့ပရောဖက်တွေဖြစ်တယ်အဲ့ဒီပုဂ္ဂိုလ်တွေကနာမည်ထားယူလိုက်မယ်ဘုရားငါမိုးငါမကြွားပေးဘူးငါနိုင်ငံမှာနိုးထမှုမဖြစ်မချင်းငါနိုင်ငံမှာဖယားသခင်ဘယ်သူလဲဆိုတာလူတွေမသဘောမပေါက်မချင်းငါမိုးမကြွားပေးဘူးငါမိုးကငါမီးစေလွတ်ပြီးမှလာမယ်ငါနိုင်ငံမှာရှိတဲ့ဝိညာဉ်လောကမှာရှိတဲ့ညစ်ညူးမှုတွေကိုငါနိုင်ငံကအရင်ဖယ်ရှင်းမယ်ဒီကာလက times of deliverance ဖြစ်တယ်ဒီကာလကဘုရားကဝိညာဉ်နယ်ပယ်ကညစ်ညူးမှုတွေကိုဖျက်သိမ်းတဲ့ကာလဖြစ်တယ်ခရိယန်လည်းခရိယန်အလျောက်မိမိရဲ့အစွဲအလန်းတွေဝိညာဉ်နယ်ပယ်မှာဘုရားသခင်ကိုနေရာမပေးနိုင်လောက်တဲ့အစွဲအလန်းတွေအယူတွေဩဝါဒတွေဘုရားသခင်နေရာမယူနိုင်လောက်အောင်သင်တို့ဒီအထက်ထက်ခံခဲ့သောဤဥပရိတအားဖြင့်ဘုရားသခင်ကိုစန့်ကျင်ဘက်ပြုကြတယ်ဘုရားကဒီအရာခတ်သိမ်းဝိညာဉ်နယ်ပယ်ရဲ့ညစ်ညူးမှုမှောက်မိုက်တွေအားလုံးငါပယ်ရှင်းပြီးမှပဲငါမိုးကိုငါရွာပေးမယ်အဲ့ဒီမိုးရောက်လာတဲ့အခါမှာတိုင်းပြည်ကအသီးအနှံပေါ်များတဲ့ပြည်ဖြစ်လာမယ်တိုင်းပြည်ရဲ့စီးပွားရေးတွေကဒုံတို့တက်လာမယ်လူတွေကဘုရားသခင်ကိုချီးမွမ်းကြလိမ့်မယ်ဒီကာလဟာမီးကိုစေလွတ်ဖို့တောင်းရမယ့်အချိန်ဖြစ်တယ်ဒီကာလဟာတန်ရှင်းသောဝိညာဉ်တော်လှုပ်ရှားမှုကိုတောင်းရမယ့်အချိန်ဖြစ်တယ်ဒီကာလဧဝံဂေလိတရားပြန့်နှံ့ဖို့တင်ထနာအရာခတ်သိမ်းငြိမ်ဝတ်မှာဧဝံဂေလိဟောရမယ်အရာခတ်သိမ်းငြိမ်ဝတ်သွားမှာပဲတန်ရှင်းသောဝိညာဉ်တော်မီးလာပြီးတော့ငါတို့ဘာသာရေးအလုပ်တွေလုပ်ကြမယ်လို့သင်ထင်တယ်မဟုတ်ဘူးဘုရားကနိုးထမှုသူအရင်လုပ်မှာနိုးထမှုပြီးမှပဲသူဟာတန်ရှင်းသောဝိညာဉ်တော်မိုးရွာသွန်းမှုစီးပွားရေးဆိုင်ရာကြွယ်ဝခြင်းဆိုင်ရာသူတကားတွေဖွင့်ပေးလိုက်မယ်နိုင်ငံမှာဘုရားကဘာလကိုဘုန်းကြီးခြင်းသူမပေးဘူးဘာလနတ်ဖျားတွေကိုဘုန်းကြီးခြင်းမပေးဘူးကျွန်တော်ဘုရားသခင်ကဝိညာဉ်ထဲမှာဖော်ပြတယ်
ကျွန်တော်အိမ်မက်ထဲမှာလည်းမြင်ရတယ်ကျွန်တော်မင်းညအိမ်မက်မှာဘုရားခင်က warning dream တွေရောက်လာတယ်ဘုရားခင်ကဒီသတင်းစကားကိုပေးတဲ့အခါဆူတောင်းဖို့သူဖော်ပြတယ်2021မဝင်ခင်ဒီဇင်ဘာလရဲ့နောက်ဆုံးပတ်မှာလူငယ်အရွယ်တွေကလေးအရွယ်တွေများစွာကိုဖန်ဆီးချီနှောင်ထားတဲ့အရာကိုကျွန်တော်မြင်လိုက်ရတယ်ဒီအရာကိုလည်းကျွန်တော်မနေ့က New Year မှာ prophet ပြုခဲ့တယ်ဒီနှစ်မှာလည်းဘုရားသခင်ကဒီလို one in dream မျိုးကျွန်တော်ကောင်းကင်တမန်အားဖြင့်ဘုရားရှင်ထပ်ပြီးတော့ဖော်ပြတယ်အဲ့ဒါကတော့အရန်ငယ်လုံးနဲ့2 နှစ်အရွယ်3 နှစ်အရွယ်ကလေးသူငယ်တွေအပေါ်မှာရောက်လာတဲ့ဘုရားသခင်ရဲ့အမျက်တော်ကိုနှိုးဆော်စေတဲ့တပ်ဖြတ်မှုတွေနဲ့ဖန်ဆီးမှုတွေညှဉ်းပန်းမှုတွေကိုဘုရားရှင်ကျွန်တော်ဖော်ပြတယ်ဒီအရာကိုဖော်ပြတဲ့အခါမှာကျွန်တော်တို့ဘုရားသခင်ဆူတောင်းဖို့အတွက်ဖော်ပြတယ်ဘာဖြစ်လို့လဲဆိုတော့ဒါဟာမောလုတ်ဘုရားရဲ့ဝိညာဉ်ဖြစ်တယ်မောလုတ်ဘုရားရဲ့ဝိညာဉ်ဖြစ်တယ်မောလုတ်ဘုရားရဲ့ဝိညာဉ်ဒီဟာ destiny attack ဖြစ်တယ် next generation attack ဖြစ်တယ်ဘုရားရှင်ကဒီအရာပေါ်မှာကျွန်တော်တို့ကိုဆူတောင်းစေခြင်းနဲ့ဘုရားရှင်ကဒီအရာပေါ်မှာကျွန်တော်တို့ကို spiritual warfare လုပ်စေခြင်းနဲ့ဝိညာဉ်တိုက်ပွဲ hallelujah ရာခါစာထာယမောလုတ်ဘုရားကကလေးတွေရဲ့အသွေးကိုတောင်းတယ်မောလုတ်ဘုရားရဲ့ဝိညာဉ်ကလေးတွေရဲ့အသွေးကျွန်တော်ဒီကာလမှာဘုရားသခင်က spiritual warfare ကိုဘယ်နေရာမှာဘုရားရှင်ကတိုက်ခိုင်းလဲဆိုတော့ spirit of Molech မောလုတ်ဘုရားရဲ့ spirit နဲ့ကျွန်တော်တို့ရင်ဆိုင်ရမယ်ဒီ season က spirit of Molech ဒီချိန်ကကျွန်တော်တို့ဒီအရာအတွက်ရင်ဆိုင်ရတဲ့အချိန်ဖြစ်တယ်ကျွန်တော်ဒီအရာပေါ်မှာဘလို့ spiritual warfare ဝိညာဉ်တိုက်ပွဲကျွန်တော်ဘလို့လုပ်မလဲဆိုတာကိုကျွန်တော်ဝေငှသွားကြတယ်ကျွန်တော်နဲ့အတူဗျာဒိတ်ကျမ်းအခန်းကြီး7ကိုအားလုံးပဲလှမ်းပေးပါဦးဗျာဒိတ်7အခန်းငယ်1ကနေကျွန်တော်အတူကြည့်အောင်ကောင်းကင်၌ကြီးစွာသောနမိတ်လက္ခဏာဟုမူကားမိမတူဦးသည်နေကိုဝတ်လျက်လကိုခြေဖြစ်နင်းလျက်မိမိခေါင်းပေါ်၌ကျဲ12လုံးနှင့်ပြီးသောတရဖူကိုစောင်းလျက်ပေါ်လာ၏ထိုမိမသည်ကိုဝင်ဆောင်၍ဖွာအံ့သောဝေဒနာပြင်းသောကြောင့်အော်ဟစ်လေ၏ဒီမျိုးသမီးကကိုဝင်ဆောင်၍ဖွာအံ့သောဝေဒနာပြင်းသောကြောင့်ဒီအမျိုးသမီးကကိုဝင်ရှိသူ့ထဲမှာကလေးရှိတယ်ဝေးလာခံနေပြီဒီကလေးကအငယ်3မှာကောင်းကင်၌အခြားသောနမိတ်လက္ခဏာပေါ်လာသည်ကအစင်းနီသောနဂါးကြီးသည်ခေါင်း9လုံးကျိုး10ချောင်းနဲ့တကွခေါင်းပေါ်၌တရဖူ9ဆူကိုစောင်းလျက်ရှိသူ၏အမိသည်ခေါင်းကင်ကျဲ3ဆူတစုကိုဆွဲငင်၍မြေကြီးသို့ချလိုက်လေ၏သားကိုဖွာလူသောမိမသည်ဖွာသောအခါနဂါးသည်ထိုသားကိုကိုက်စားမိအကြံနဲ့မိမအရှိ၌ရက်နေ၏ဒီနဂါးရဲ့အဓိက main focus ကလေးမှာဖြစ်တယ်မိမမှာမဟုတ်ကလေးမှာထိုမိမသည်လူမျိုးတကာတို့ကိုတန်ဟန်တန်နဲ့အုပ်ဆိုးလက်တန့်သောသားယောက်ျားကိုဖွားမြင်၏ထိုသားကိုဘုရားသခင်အထံတော်သို့၎င်းပလင်တော်သို့၎င်းချီယူတော်မူ၏မိမသည်အရက်1260ပတ်လုံးတော၌ကျွေးမွေးခြင်းကိုခံရမည်အကြောင်းဘုရားသခင်ပြင်ဆင်တော်မူသောအရက်သို့ပြေးလေ၏ဒီအမျိုးသမီးကဘယ်ကိုပြေးရလဲဆိုတော့ရက်ပေါင်း1260ခုနှစ်နဲ့တွက်ရင်တစ်နှစ်မဟုတ်2နှစ်မဟုတ်ဘူး3နှစ်ခွဲဖြစ်တယ်ခုနှစ်နဲ့တွက်ရင်3နှစ်ခွဲတိတိဒီအမျိုးသမီးကတောတွေထဲမှာ ရှောင်နေရတယ်ပုံနေရတယ်ထွက်ပြေးနေရတယ်
ဒါပေမဲ့ဘုရားသခင်ကဒါအလကားသူပြေးရတာမဟုတ်ဘူးဒီအမျိုးသမီးမှာတည်ဆောင်တဲ့တစုံတစ်ခုရှိတယ်တိုက်ပွဲဆိုတာသင်ဘာကိုတည်ဆောင်လဲသင်တည်ဆောင်တဲ့ quality အပေါ်မူတည်ပြီးသင်တိုက်ရတယ်သင်ရဲ့တိုက်ပွဲတွေအားလုံးကအကြောင်းမဲ့မလားဘာဖြစ်လို့လဲဆိုတော့သင်ရဲ့ရန်သူကသင်နောက်ကိုလိုက်နေတာမဟုတ်သင်အထဲကကလေးနောက်ကိုလိုက်နေတာသင်ကိုဝင်ဆောင်ထားတဲ့ကိုဝင်ရဲ့ဖျားသခင်ရဲ့အကြံအစီခေါ်ခြင်းအပေါ်မှာသင်ကဘာဖြစ်ရလဲဆိုတော့တိုက်ပွဲဝင်ရတယ်တိုက်ပွဲတွေအားလုံးကကိုဝင်နဲ့ဆိုင်တယ်သင်ရဲ့ warfare ကသင်ရဲ့ battle က determine your what you carry သင်ဘာကိုတည်ဆောင်လဲသင်တည်တဲ့အပေါ်မူတည်ပြီးသင်တိုက်ပွဲဝင်ရတယ်ဒီအမျိုးသမီးကလူပုဂ္ဂိုလ်တဦးတစ်ယောက်ကိုရည်ညွှန်းခြင်းမဟုတ်ဘူးဒီအမျိုးသမီးကတိုင်းနိုင်ငံကိုရည်ညွှန်းခြင်းတိုင်းနိုင်ငံကိုရည်ညွှန်းတဲ့အချိန်မှာဒီအမျိုးသမီးအထက်မှာမွေးလာမဲ့ကလေးရှိတယ်ဒီကလေးကယေရှုခရစ်တော်ကိုပုံဆောင်တယ်ဒီနိုင်ငံက Israel နိုင်ငံကိုပုံဆောင်တယ်ဒီ Israel နိုင်ငံကတရက်ကြရင်ခရစ်တော်ကိုဖွားမြင်မယ်အဲ့ဒီခရစ်တော်ကတိုင်းနိုင်ငံတွေကိုတန်လှန်တန်တဲ့အုပ်စိုးမယ် prophecy ဆိုတာအမြဲတမ်းသူက double meaning ဖြစ်တယ်မကြခင်ဘေးဒဏ်ကြီးမှာ Israel နိုင်ငံကိုစာတန်ကအဓိကပြစ်မှတ်ထားမယ်ဘေးဒဏ်ကြီး9နှစ်မှာပြီးရင်ခရစ်တော်ကကြွလာပြီပဲဒီဗျာဒိတ်စနစ်ကအဓိက main prophecy က Israel နိုင်ငံအဲ့မဲ့ prophecy ဆိုတာ double meaning ရှိတယ်သူကတခြားနေရာမှာလဲသွားပြီးတော့ပြည့်စုံလေးရှိတယ်သူရဲ့ main အတွက်သူထားတာရှိတယ်တခြားနေရာမှာလဲဒီ pattern ကအလုပ်လုပ်တယ်အခုကျွန်တော်တို့မြင်တွေ့နေရတဲ့ဝိညာဉ်လောကရဲ့တိုက်ပွဲတွေအားလုံးကမြင်နေရတဲ့ရုပ်လောကရဲ့တိုက်ပွဲတွေအားလုံးကတော့ဝိညာဉ်လောကမှာရှိတဲ့တိုက်ပွဲကြောင့်အခုအခန်းကြီး7အငယ်1ကနေ6ကအဲ့ဒါရုပ်လောကမှာမြင်ရတဲ့ဝိညာဉ်တိုက်ပွဲအငယ်9မှာလည်းရုပ်လောကမှာမြင်ရတဲ့ဝိညာဉ်တိုက်ပွဲဒါပေမဲ့အခန်းကြီး73လဲရောက်တော့ရုပ်လောကမှာမြင်ရတဲ့တိုက်ပွဲဖြစ်လာတယ်ဝိညာဉ်လောကတိုက်ပွဲကမြေကြီးရုပ်လောကမှာတိုက်ပွဲထားဖြစ်တယ်မြေကြီးမှာ Israel နိုင်ငံကိုရန်သူကစစ်ဝင်တိုက်တော့တယ်ဘာကြောင့်လဲဆိုတော့ Israel ထဲကနေပြီးတော့တားယောက်ျားဖွားမြင်လာတော့မယ်မကြခင်ဒီ Israel နိုင်ငံကိုခရစ်တော်ကတန်လွင်တောင်မှာကြွလာတော့မယ်အဲ့တော့ Antichrist ကဘာလို့ဖို့လို့လဲဆိုတော့ဒီနိုင်ငံမှာသူတိမ်းနာဖို့လိုတယ်ခရစ်တော်မလာအောင်ဒီတိုက်ပွဲဒီကလေးကြောင့်တိုက်ရတာအထဲမှာကိုဝင်ကြောင့်တိုက်ရတာသင်ဘဝရဲ့တိုက်ပွဲတွေရတယ်တကယ်တော့ကိုဝင်ကြောင့်ဘဝမှာဘာကိုဝင်မှမရှိသူကဘာတိုက်ပွဲမှမရှိဘူးသင်ရဲ့ကိုဝင်ဆိုတာသင်ရဲ့ destiny ဖြစ်တယ်ဒီနိုင်ငံအပေါ်ဖျားထားတဲ့ destiny အတွက်ဒီနိုင်ငံကအခုတားဖွာခြင်းဝေဒနာကိုခံစားနေရပြီမြန်မာနိုင်ငံဟာလည်းမကြခင်မှာတန်လန်တန်တဲ့အုပ်စုမဲ့ခရစ်တော်ကိုလူတွေကိုးကွယ်ကြတော့မယ်အကြခင်မှာအဲ့နိုးထားမှုကမြန်မာပြည်ကိုရောက်လာတော့မယ်မြန်မာနိုင်ငံမှာခရစ်တော်ဖွားမြင်လာတော့မယ်မြန်မာနိုင်ငံရဲ့နေရာအရရက်မှာဧဝံဂေလိတရားပြန့်နှံ့တော့မယ်နိုးထားမှုဖြစ်တော့မယ်အဲ့ဒီတားဖွာခြင်းဝေဒနာကိုခံစားနေရတယ်အခုချိန်welfare က determine your what you carry သင်ဘာကိုတည်ဆောင်နေလဲဘာကိုကိုဝင်ဆောင်နေလဲသင်ကိုဝင်အတွက်သင်တိုက်နေရတာအခုတိုင်းနိုင်ငံရဲ့တိုက်ပွဲကကိုဝင်အတွက်တိုက်နေရတယ်ကိုဝင်အတွက်တိုက်နေရတယ်နဂါးကဘာကို attack လုပ်လဲဒီအမျိုးသမီးကိုစိတ်ဝင်စားအောင်အထက်ကိုဝင်ကိုစိတ်ဝင်စားတယ်မာနကဒီနိုင်ငံကိုဘာကြောင့်စိတ်ဝင်စားလဲအထက်ကကိုဝင်ကြောင့်ဒီနိုင်ငံမှာတခုခုဖွားမြင်တော့မယ်အထက်ကကလေးကြောင့်ကလေးဆိုတာ destiny ဖြစ်တယ်ကလေးဆိုတာဘုရားသခင်ရဲ့အနာဂတ်ဖြစ်တယ်ဒီကလေးကတရက်ကြရင်တိုင်းနိုင်ငံကိုဘုံတကိုးနဲ့အုပ်စိုးတော့မှာဒီနိုင်ငံမှာဘုရားဘုံတော်ထင်ရှားတော့မယ်ဒီနိုင်ငံမှာဘုရားရဲ့ဘုံတော်ထွန်းလင်းတော့မယ်
ဒါကြောင့်ဘယ်ထဲမှာရောက်နေရလဲ We are in the middle of spiritual warfare. Spiritual warfare လေထဲမှာရောက်နေတယ်ဒါကြောင့်ကျွန်တော်တို့ကဘာဖြစ်ရမလဲစုများများတောင်းပါရမယ်ဘာကြောင့်လဲဆိုတော့အခန်းကြီး7အငယ်9မှာကောင်းကင်၌စစ်ဖြစ်၏မိခေလနဲ့သူ၏ကောင်းကင်တမန်တို့သည်နဂါးကိုစစ်တိုက်ကြ၏နဂါးနဲ့သူရဲ့တမန်တို့သည်စစ်တိုက်၍မနိုင်ကြကောင်းကင်၌လည်းသူတို့နေစရာမရှိကောင်းကင်မှာသူတို့ရဲ့ territory ရှိတယ်ဒေသတွေနေရာတွေရှိတယ်ကောင်းကင်မှာနိုင်ငံရှိတယ်ဒုတိယကောင်းကင်မှာအမှောင်နိုင်ငံရှိတယ်သူတို့နိုင်ငံမရှိတော့အခုပြိုကျပြီသူတို့မြေကြီးကိုဆင်းလာကြပြီအဲ့ကောင်းကင်ကနေ तू ကမြေကြီးကိုချဲ့လဲနေတာခုသူ့အတွက် power ပျောက်ပြီဒါကြောင့် तू မြေကြီးကိုရောက်လာတာဒါပေမဲ့ဒီတိုက်ပွဲရဲ့နောက်ွယ်ရာကသူတို့မီတင်မှာဘာစကားပြောလဲခရစ်တော်မွေတော့မယ်ခရစ်တော်ပေါ်လာတော့မယ်ဒါကြောင့်သူတို့လူပြီဒီမြေကိုလူပြီကျွန်တော်တို့မြင်သမျှရုပ်လောကမှာမြင်သမျှအားလုံးက is all about spiritual warfare ပဲ spiritual warfare territory ကိုလူနေကြတာပရမကဘာစစ်ဒီ data ကိုလူကြတာပဲမြေကိုလူကြတယ်ဒုတိယကဘာစစ်လူကြတယ်ဒီကဘာစစ်တွေအားလုံးရောအခုနောက်ဆုံးသောကာလမှာဖြစ်လာမယ့်စစ်တွေရောတိုင်းနိုင်ငံမှာဖြစ်နေတဲ့စစ်တွေအားလုံးကရုပ်လောကမှာသာတည်င်းတွေဖတ်ပြီးတော့သင်တို့ကအော်ဒါကြောင့်ဖြစ်တာအော်ဟိုဟာကြောင့်ဖြစ်တာဟိုတယောက်ကြောင့်ဖြစ်တာတော့ဝိညာဉ်လောကမှာအားလုံးကဝိညာဉ်လောကမှာအားလုံးက is all about Jesus ခရစ်တော်ဖွားမြင်လာတော့မယ်ဒါကြောင့်မလို့ Soviet Union ကြီးကပြည်ထောင်စုကြီးကနှစ်ပေါင်းများစွာဘာဖြစ်လို့အုပ်ဆိုးလဲဂျူးတွေကဆိုဗီယက်ပြည်ထောင်စုရဲ့အောက်ထဲမှာနှစ်80လောက်ဝိညာဉ်ရေးရမှိုင်းတိုက်ခံရတယ်ဘာကြောင့်လဲအစ္စရေးနိုင်ငံပြန်ပေါ်လာတော့မှာမဟုတ်လို့အစ္စရေးနိုင်ငံပေါ်လာမှာကြောက်တယ်အစ္စရေးနိုင်ငံပေါ်လာခြင်းက prophet ပြုချက်တွေပြည့်စုံလာခြင်းပြည့်စုံရင်ယေရှုပြန်ရောက်မှာအဲ့တော့စာတန်အလုတ်က prophecy ကို delay လုပ်တာ prophecy ကိုကြာအောင်လုပ်တာဘာဖြစ်လို့အထက်ကကိုဝင်ကြောင်းတိုက်တာအထဲမှာကိုဝင်မရှိဘာစိတ်ဝင်စားအောင်စားတယ်ကျွန်တော်တိုင်းနိုင်ငံမှာလဲရုတ်တရက်နိုးထားမှုတွေကလာတော့မှာဒါပေမဲ့ prophecy ကို delay လုပ်တယ်နည်းနည်းကြာသွားအောင်အဲ့တရားဟောဝဲမှာဟောမဲ့သူတွေလဲစိတ်ဓာတ်တွေကြာသွားအောင်ကျမ်းစာသင်မဲ့သူတွေလဲပျောက်အောင်ပောက်ခွဲပြီးဒေါသတွေထွက်အမျက်မပြေပဲနေမဝင်စေနဲ့မာနက်ကိုအခွင့်မပေးကြနဲ့ခုကတရားဟောဖို့နေတာတစ်ချိန်လုံးဒေါသပဲထွက်နေရမာနက်ကလဲတယ်တရားထဟောမှာကြောက်တယ်အဲ့ထဲမှာကျွန်တော်တို့မပါဒီထဲမှာအဲ့ထဲမှာဒီမှာရှေ့သူတွေမပါဖခင် new generation တွေကိုမွေးထုတ်နေတယ်အာမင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 ် hallelujah ရှာခဘာလာဘာယာဟိခရာဘာစာတာယာ hallelujah hallelujah ဒါကြောင့်တိုက်ပွဲတွေအားလုံးကအထဲကကိုဝင်ကြောင်းတိုက်ရတာကိုဝင်ကြောင်းတိုက်ရတယ်အဲ့တော့ကျွန်တော်ဒီနေ့မှာအထက်ကကိုဝင်ကိုလုတ်ကြံချောင်းမြောင်းနေတဲ့ရန်သူရဲ့အကြောင်းတမန်ကျမ်းစာတုပ်လုံးကနေပြီးတော့ကျွန်တော်မျက်စိထဲမှာကျွန်တော်မြင်သွားအောင်ကျွန်တော်အချက်ကလေးတွေနဲ့ရှင်းပြခြင်းတယ်ယေရှုခရစ်တော်ဒုတိယအချိန်ပြန်ကြွမဲ့အချိန်မှာလဲစာတန်ကအစ္စရေးနိုင်ငံကို attack လုပ်တယ်။ဘာကြောင့်လဲဆိုတော့အထက်ကကိုဝင်ကြောင့်မွေးတော့မယ်ဆိုတာသိလို့ခရစ်တော်ပေါ်လာတော့မယ်ခရစ်တော်ဒီမှာလာထင်ရှားမယ်ဆိုတာသိလို့နိုင်ငံကိုတိုက်ခိုက်တယ်။နံပါတ်1အချက်ယေရှုပထမအချိန်ကြွလာခြင်းတုန်းကမာနက်ကယေရှုမွေးမှာကြောက်လို့ဘာလုပ်လဲဆိုတော့ဟေရုဒ်ကနေတဆင့်ဘာကိုတတ်ခိုင်းလဲဆိုတော့2 နှစ်အောက်ကလေးတွေအကုန်ပြည့်ရှင်ခိုင်းတယ်2 နှစ်အောက်ကလေးအားလုံးကိုတတ်ချင်တာမဟုတ်ဘူးအဓိကခရစ်တော်ကိုတတ်ချင်တာအဲ့တော့တိုင်းပြည်မှာလူတွေတေးတယ်အားလုံး spiritual warfare အောက်ထဲမှာရှိတယ်အဓိကတတ်ချင်တာဖျားသခင်ကြွလာခြင်းကို तू ကဘာလုပ်လဲ delay လုပ်လိုက်တာကြာသွားအောင်အဲ့တော့ဟေရုဒ်အထဲမှာနိုးစော်ခံရတယ်ဟေရုဒ်ကလည်းဘေးနဲ့စိတ်ကူးကအခုမှထားပေါက်လာလေအရင်တော့မတတ်ချင်ဘူးလားမဟုတ်ဘူး prophecy ပြည့်စုံဖို့နီးလာလေဟိုတနေ့ကအကောင်းကြီးလူတွေကထားပေါက်လေတချို့တွေထားပေါက်တာအဲ့ဒါကြောင့်ထားပေါက်တာခုကြမှာပဲတတ်မယ်တွေအကုန်ရှင်းပလိုက်တွေကြီးညာတော့တာ
ဟေရုကထဖောက်တာဘာလို့ထဖောက်လဲယေရှုမွေးမှာကြောက်တာဟောဟေရုကယေရှုကိုမကြည့်တာမဟုတ်ဘူးစာရန်ကဟေရုကိုကင်တွယ်ထားတာစာရန်ကင်တွယ်တဲ့ကောင်းကင်အာကာသတွေမှာစာရန်ကင်တွယ်တဲ့ပါဝါအဆင့်၄ဆင့်ရှိတယ်နံပါတ်1ကအေဖတ်6စနစ်မှာနံပါတ်1ကအထွတ်အမြတ်လို့ခေါ်တယ်အေဖတ်6စနစ်မှာနံပါတ်2ကအာနာဇက်လို့ခေါ်တယ်နံပါတ်3ကလောကီမှောင်မိုက်ကိုအစိုးတရားပြုသောမင်းလို့ခေါ်တယ်နံပါတ်4ကမိုးကောင်းကင်၌နေသောနတ်ဆိုးလို့ခေါ်တယ်နံပါတ်1အထွတ်အမြတ်ဆိုတာသူကဟေရုတို့ဖာရောဘုရင်တို့တကယ့်နိုင်ငံရဲ့ထိပ်သီးတန်းခေါင်းဆောင်တွေရဲ့နောက်ွယ်ရာကနေလှမ်းပြီးတော့ control လုပ်တာအာနာဇက်ကကြတော့အဲ့ဒီထိပ်သီးတန်းခေါင်းဆောင်တွေရဲ့အောက်မှာရှိတဲ့မြို့နယ်အလိုက်ပြည်နယ်အလိုက်မှာအုပ်ချုပ်နေတဲ့ခေါင်းဆောင်တွေရဲ့နောက်ွယ်ရာကနေ control လုပ်တာအထွတ်အမြတ်အာနာဇက်လောကီမှောင်မိုက်ကိုအစိုးတရားပြုခြင်းဆိုတာဘာသာရေးတွေရဲ့နောက်ွယ်ရာကနေလူတွေကိုမျက်စိကွယ်တဲ့နတ်တွေဖြစ်တယ်ပြီးတော့မှမိုးကောင်းကင်၌နေသောနတ်ဆို spiritual wickedness in high place spiritual wickedness ဒီနတ်တွေကတော့ spiritual wickedness wicked spiritဆိုတာဘာလဲမူရစေဝါတွေမတရားသောမေထုံတွေလိန်တူဆက်ဆံခြင်းတွေညစ်ညူးသောအရာတွေကိုလူတွေကိုတိုက်တွန်းတာတွေဒုစရိုက်မှုတွေလူတက်မှုတွေဒီနေ့မှာဒီဘာလဲဥပဒေမဲ့ဖြစ်ခြင်းအခုကြည့်လိုက်အထွတ်အမြတ်ကနေစပြီးတော့စာရန်က control လုပ်လိုက်တာအောက်ဆုံးထိဥပဒေမဲ့ကုန်ပြီကြိုက်တဲ့နေရာမှာပြစ်တက်ကြိုက်တဲ့နေရာမှာဘာလို့ဘာဖြစ်ကုန်လဲဆိုတော့ဖန်ဆီးချီနှောင်မှုဥပဒေဆိုတာမရှိတော့ဒါဘာလို့လဲဆိုဥပဒေမဲ့ဖြစ်သွားတာစာရန်ကဒီ40အာဂါသကနေ control လုပ်တာလူတွေကိုထိမ့်ပြီးတော့အသင်မြင်တဲ့လူတွေကရန်သူအစစ်မဟုတ်ရန်သူအစစ်ကဝိညာဉ်နယ်ပယ်မှာပဲရှိတယ်ရန်သူအစစ်ကအာဂါသအသင်ဆူတောင်းခြင်းဆိုတဲ့ဝိညာဉ်တိုက်ပွဲကိုအချိန်မပေးပဲအပြစ်မှာဖြည့်ရှင်းလို့ကတော့သင်ကစာရန်ကိုနောက်နေတာနဲ့တူတယ်စာရန်တင့်ကိုကြည့်ပြီးတော်တော်အထင်သေးသွားပြီဘာကြောင့်လဲဆိုတော့ဝိညာဉ်တိုက်ပွဲရဲ့ရလဒ်တွေမြေကြီးမှာဖြစ်တာရအဲ့ဒီ power ကစာရန်ကဒီအထွတ်အမြတ်အာနာဇက်လောကီမှောင်မိုက်ကိုအစိုးတရားပြုတော်မင်းမိုးကောင်းကင်၌နေတော်နတ်ဆိုဒီ power လေးကိုသူ control လုပ်ထားတယ်သူကတိုင်းနိုင်ငံကိုအုပ်စိုးတဲ့မင်းတွေရှင်ဘုရင်တွေဒီနောက်ွယ်ကနေ control နေဘုခနေစာတို့လို့ဒါကြောင့်ဒံယေလတနေ့3ချိန်ဆူတောင်းတဲ့အချိန်မှာမြို့ဝင်မင်းတွေကမေယာတွေတကယ်မြို့တော်ဝင်တွေဝင်ကြီးတွေကဘာဖြစ်တော့လဲဆိုတော့စုမတောင်းဘူးတဲ့စုတောင်းခြင်းဖြတ်သိမ်းဖို့အတွက်နိုင်ငံမှာသူတို့ဘာလုပ်ခိုင်းလဲဆိုတော့ဘယင်ကိုကြီးညာခိုင်းတယ်ဒါဘာလုပ်တာလဲအဲ့ဒါအေးဖက်6စနစ်ကဝိညာဉ်တွေအလုပ်လုပ်တာဘယ်ကနေတဆင့်လဲတိုင်းပြည်ရဲ့ဝန်ကြီးတွေဝန်ကြီးချုပ်တွေကနေတဆင့်သူအလုပ်လုပ်တာဒံယေလကိုချင်းတွေတွင်းနဲ့ထက်ဒါဘာလဲဆိုတော့ဝိညာဉ်တိုက်ပွဲဘာဖြစ်လို့အဲ့လောက်ထိ extreme ဖြစ်လာတာလဲ extreme မဖြစ်လို့မရဘူးအစွန်းမရောက်လို့မရအောင်မကြခင် Israel တွေကပြန်တော့မှာ Israel တွေကဘာဘုလုံပြန်တော့မှာအဲ့ဆို Israel တွေက Jerusalem ပြန်တော့မှာဗိမာန်တော်ဆိုတာပြန်ပေါ်လာတော့မှာဖျားဘုံဆိုတာမြေကြီးပြန်ရောက်လာတော့မှာစာရန်ကအရှိန်အဟုန်နဲ့မတားလို့မရဘူးဒီဂျူးတွေဖျားရှိခိုးတော်မဖျက်သိမ်းလို့မရအောင်ဂျူးတွေဆူတောင်းတဲ့၍ဝိညာဉ်တိုက်ပွဲလုပ်တဲ့၍ကောင်းကင်တမန်တွေဆင်းအလုပ်လုပ်ရင်စာရန်အကြံစီပြတ်တယ်ဒါကြောင့်စာရန်ကဒီလူတွေကိုအသုံးပါတယ်ကြောင့်ဟေရုကယေရှုပထမအချိန်ကြွလာတော့မမွေးအောင်ဒီကိုဝင်ကြောင့်ကလေးတွေကိုတတ်ခိုင်းတာနံပါတ်3ယေရှုခရစ်တော်အသက်30အရွယ်ရောက်လာတော့လေယေရှုအမှုတော်ဆောင်တဲ့လမ်းမှာယေရှုကမြို့တစ်မြို့ကိုသွားပြီးတော့လူတစ်ယောက်ကိုလွတ်ချင်းပေးတော့မယ်မာကုခန်းကြီး9မှာဂါဒရပြည်မှာရှိတဲ့လူတစ်ယောက်လား2ယောက်လားမသိဘူးနှစ်နေရာမှာရေးထားတော့မတူတစ်ယောက်ဖြစ်2ယောက်ဖြစ်အဲ့ဒါတော့ဟိုရောက်မေးမယ်ကောင်းကင်ရအဲ့ဒီဂါဒရပြည်မှာရှိတဲ့ပုဂ္ဂိုလ်နတ်ဆိုးပေါင်း6000ဝန်းချီနှောင်ထားတယ်လေကောင်လို့ခေါ်တယ်လေကောင်နဲ့ချီနှောင်ထားတဲ့လူကိုလွတ်ချင်းပေးဖို့အတွက်ယေရှုခရစ်တော်ကသွားပြီစာရန်သိတယ်ယေရှုဒီမြို့ကိုရောက်တာနဲ့လေကောင်နတ်ကဒီမြို့ကထွက်ရတော့မယ်ဒါကြောင့်မလို့လေကောင်ချက်ချင်းယေရှုပြောရလေအခြားသောပြည်တို့မနှင်ပါပြီအကြောင်းလေသူကလည်းနေရာရွေးသေးတယ်နေရာရွေးသေးတယ်အဲ့တော့နတ်ဆိုးကဒီနိုင်ငံမှာနေကျင်သေးတယ်အဲ့ယေရှုလာမှာကြောက်တယ်ကြောက်တော့ဘာလို့ဆိုလမ်းမာတွေကမုန်တိုင်းနဲ့တခါတည်းရှင်းတာဘာကြီးလဲ
야디 우두 다바와 비 아니에 알아갈라라 뭐 spiritual warfare 자 마나가 뚜 내야오 뚜 타게 야로메 하장 뚜 예수 자레마 몽다이네 앞야시네 개다 예수와 베이베칸 뚜 피하네 뚜 머신나이 운 피했다 베이베칸 뚜리 많이 잔디래 할렐루야 넘버 4 예수 그리스도 아따 30 주에 마 사단가 민간이 예수 공차하이네 아무로 가래 마서 최선을 다해서 가래 뼈하이나 누구만တွေ့တယ်စာတန်နဲ့နှစ်ယောက်ပဲတွေ့တယ်ခုံချတယ်ကောင်းကင်တမန်ကြီးကယ်လိုက်မယ်စာတန်ကယေရှုတခါတည်းအမြင့်ကနေပြုတ်ကျပြီးတေးအောင်တခါတည်းတတ်တယ်မရအောင်နံပါတ် 5ကတော့ဖာရောကမောရှေကိုတတ်ဖို့ကြံစီတယ်မောရှေကိုဘာလို့ရွေးပြီးတတ်ချင်တာလဲဘာလို့ဟီဘရူးကလေးတွေအားလုံးကိုနိုင်မြစ်ထဲမှာရေမြုပ်ပြီးတော့တတ်ပလိုက်ခိုင်းတယ်ကလေးတွေအားလုံးပဲဘာလို့ဟီဘရူးကလေးတွေကိုတတ်တာလဲဘာလို့ကလေးတွေမှာ attack လဲဘာကြောင့်လဲဆိုတော့ဒီဟီဘရူးကလေးတွေထဲမှာမောရှေဆိုတာမွေးလာမှာမွေးလာရင်အဲ့ဒီဟီဘရူးလူမျိုးတွေရဲ့အထဲမှာကိုဝင်ရှိနေပြီအဲ့ဒီကိုဝင်ကမောရှေကိုကိုဝင်ဆောင်နေတယ်မကြခင်အဲ့ဒီမောရှေဆိုတဲ့ပုဂ္ဂိုလ်ကပေါ်လာရင်ခေတ်အဆက်ဆက်နှစ်ပေါင်း400ကျွန်ဘဝကနေဒီ Israel တွေကထွက်တော်မှာကျွန်တော်တိုင်းပြည်ကဆင်းရဲတဲ့ဘဝထွက်တော်မှာဆင်းရဲတဲ့နိုင်ငံကနေထွက်တော်မှာတည်တယ်ဒါကြောင့်ဒါမောရှေအဖက်ပဲမောရှေပေါ်လာတော့မှာမောရှေ prophet မောရှေပေါ်လာတော့မှာဒါကြောင့်ဖာရောဘုရင်ကဘာလို့ဖို့ဒါကိုတားဖို့လိုတယ်ဖာရောကသိတော့မသိဘူးဒါပေမဲ့လည်းအမှောင်နိုင်ငံမှာရှိတဲ့နတ်ဆိုးကသိတယ်မောရှေပေါ်လာရင်ဒီနိုင်ငံကိုငါနောက်တစ်ချိန်ဆင်းရဲအောင်လုပ်လို့မရဘူးဒီ prophet ကကယ်ထုတ်သွားတော့မှာခါနန်ပြည်ကိုကယ်သွားတော့မှာဖျားသခင်ခေါ်တဲ့ခေါ်ခြင်းပန်းတိုင် destiny တဲ့ကိုမသွားတော့မှာအဲ့တော့ဘာလဲဆိုတော့ destiny attack ဖြစ်တယ်အဓိကတိုက်ချင်တာ destiny ကိုတိုက်ချင်တာဒီနိုင်ငံရဲ့ destiny ကိုတိုက်ချင်တာဒီနိုင်ငံရဲ့ destiny ကိုတိုက်ချင်တာ destiny killer လို့ခေါ်တယ်အဲ့မောရှေမွေးမယ်ဆိုတာ ਨੇ စပြီးတော့ဖာရောကတတ်ဖို့တော့ကြင်ညာပြီဘာဖြစ်လို့လဲကြောက်တယ်အလကားမဟုတ်ဘူးဒီနိုင်ငံရဲ့ destiny ကို delay လုပ်တာဖခင်ရဲ့အကြံစီအလိုတော်ကိုကြာအောင်လုပ်တာအဲ destiny attack လို့ခေါ်တယ်နောက်တစ်ခုကတော့6 ခုမြောက်ကတော့ယာကုပ်ဗိသိက်ရတဲ့အချိန်အေးတော်ကယာကုပ်ကိုတတ်ဖို့ရှာတယ်ယာကုပ်ဗိသိက်ဣဇာအဖြစ်လက်တင်ပြီးဗိသိက်လဲရအောင်အေးတော်ကယာကုပ်ကိုတတ်ဖို့ရှာတယ်ဘာကြောင့်များအေးတော်ကယာကုပ်ကိုတတ်ဖို့ရှာရတာလဲညီအကိုတွေမဟုတ်ဘူးလားညီကိုတွေ share လို့ရတာပဲဒီလောက်လူသွားယုံနဲ့ဘာလို့တတ်ချင်တာလဲဘာဖြစ်လို့လဲဆိုယာကုပ်ဆိုတဲ့နာမည်ကတရက်တော့ Israel ဆိုတဲ့နာမည်ပြောင်းသွားတယ်အဲ့ဒီ Israel ဆိုတာတရက်ကျရင်နိုင်ငံဖြစ်လာမှာအဲ့ဒီနိုင်ငံမှာတရက်ကျရင်ခရစ်တော်ဆိုတာမွေးလာမှာအဲ့ခရစ်တော်ဆိုတာလဝါကားတိုင်းမှာတရက်ကျရင်စာရန်ကိုဖနှောက်နဲ့ချိန်မှာစာရန်သိတယ်ခရစ်တော်ရှိကိုမရောက်ဖို့အတွက်အခုလောလောဆယ်ဇလန်းကိုယာကုပ်မာတွေကရှင်းရအောင်လောလောဆယ်လွဲတယ်ယာကုပ်ကိုအပြတ်ရှင်းမယ်ဆိုယာကုပ်ရဲ့အထဲမှာဒီထဲထဲမှာဘာရှိနေလဲဆိုတော့ယေရှုရှိနေတယ်တရက်ကျရင်ခရစ်တော်မွေးလာတော့မှာအဲ့တော့ယာကုပ်ဆိုတာယာကုပ်ပဲမဟုတ်ယာကုပ်ဆိုတာနိုင်ငံဖြစ်တယ်ယာကုပ်နဲ့အေးတော်ကသူ့အမေရေဘက်ကဘိုက်ထဲမှာရှိတဲ့အချိန် prophet ပြုတယ်ဘာပြောလဲဘုရားသခင်ကတင်းရဲ့ဘိုက်ထဲမှာတဲ့နှစ်နိုင်ငံရှိတယ်တဲ့ယာကုပ်ကယာကုပ်မဟုတ်တော့ယာကုပ်ကနိုင်ငံဖြစ်တယ်အာမင်အဲ့ယာကုပ်ကိုအေးတော်ကတတ်ချင်တယ်ဆိုတာနိုင်ငံကိုအဓိကဖိနှိပ်ချုပ်ချယ်ခြင်းတာအထက်ကကလေးကြောင့်ဖြစ်တယ်အထက်က destiny ကြောင့်ဖြစ်တယ်ဒီနိုင်ငံရဲ့ destiny ကြောင့်ဖြစ်တယ်ယနေ့မြင်နေရတဲ့အရာအလုံးကဒီနိုင်ငံမှာမကြခင်ခရစ်တော်ထင်ရှားတော့မှာခရစ်တော်ရဲ့ဘုန်းလာလွှမ်းမိုးတော့မှာဒီအတွက်အားလုံးကဆုတောင်းဖို့လိုတယ်ဟာလေလုယာစာရန်ကအဲ့ဒါကို delay ဖြစ်အောင်လုပ်နေတာမြဲမြဲမပေါ်လာအောင်တမန်တော်ဝိတ္ထုအခန်းကြီး7မှာလဲဟေရုမင်းကနံပါတ်9ခုမြောက်မှာဟေရုမင်းကတမန်တော်ယာကုပ်နဲ့ပေတရုကိုတတ်ဖို့စပြီးတော့အမိန့်ထုတ်တယ်ဘာဖြစ်လို့လဲအရင်တော့လွတ်လွတ်လပ်လပ်
အခုမှအမိန့်ပါလို့တော့လေအသင်းတော်ရဲ့အရှိန်ကနိုးထနေပြီဒီအသင်းတော်ရဲ့နိုးထမှုကိုမရက်ရင်အကုန်ဖျားနိုင်ငံတော်ရောက်ကုန်မှာစာရန်ရဲ့ပြစ်မှတ်ကတင်းအုပ်ဆရာယာကုန်းနဲ့တမန်တော်ပေတရုယာကုန်းလက်ထက်အချိန်မှာဟေရုကဖမ်းခိုင်းတယ်ဖမ်းပြီးတော့ကွက်မြတ်တယ်ခေါင်းပြတ်တပ်ပလိုက်တယ်ယာကုန်းကိုဘာလို့တာလဲတာ destiny ကိုတတ်တာအသင်းတော်ရဲ့ destiny ကိုတတ်တာပေတရုကိုထပ်ဖမ်းတယ်ထပ်တပ်ဖို့အတွက်ဂျူးတွေကိုတနာညာတာတဲ့အနေနဲ့သူတို့ရဲ့ပွဲယူဒပွဲခံခြင်းဖြစ်တော့ခဏစောင့်ပြီးတယ်ပွဲပြီးမှပဲထုတ်ပေးမယ်ပြီးရင်ဘယ်သူတတ်မလဲပေတရုတတ်မယ်ပေတရုထောင်ထဲမှာလောင်ထားတယ်ဒါပေမဲ့တမန်တော်7နှစ်အငယ်9မှာဘာဖြစ်ကြတော့လဲဆိုတော့တမန်တော်7နှစ်အငယ်9မှာပေတရုသည်ထောင်ထဲ၌အကျဉ်းနေရစဉ်သင်းဝင်သူတို့သည်သူ့ဖို့ကြိုးစားပြီးဘုရားသခင်ကိုဆုတောင်းပတ္ထနာပြုကြ၏ပေတရုသည်ထောင်ထဲ၌အကျဉ်းနေရစဉ်သင်းဝင်သူတွေသည်သူ့အဖို့ကြိုးစားပြီးဆုတောင်းပတ္ထနာပြုကြ၏ပေတရုတို့အသင်းတော်အစားဆုတောင်းတယ်ကြည့်ဆုတောင်းခြင်းရောက်လာတဲ့အချိန်မှာ destiny killer အနာဂတ်ကိုတတ်တဲ့ကောင်းကင်တမန်နတ်ဆိုးကအဲ့နေရာနေထွက်ခွာသွားတယ်ဒီနေ့မှာကျွန်တော်တို့ကဆုတောင်းခြင်းမရှိရင် destiny မရှိနိုင်ဘူးသင်ရဲ့ destiny ကဆုတောင်းခြင်းနဲ့ protect လုပ်ရတယ်သင်ရဲ့ destiny ကိုဆုတောင်းခြင်းနဲ့စောင့်ရှောက်ရတယ်ဆုမတောင်းမဲ့နေလို့ရလားမရဘူးဘာဖြစ်လို့life is all about spiritual warfare မတောင်းရင်လစ်ပြီပဲဘာလို့ဆိုတောင်းပြီးတော့ပဲဒီ destiny ကိုထိမ့်သိမ့်စောင့်ရှောက်ပါတယ်အဲကြောင့် destiny ပြောင်းနေတဲ့သူတွေဟာဆုမတောင်းတဲ့သူတွေသူများအားကိုပြီးဆုတောင်းခံကြတယ်လိမ့်တယ်ဟိုတယောက်လည်းမတောင်းကိုယ့်ကိုတောင်းအရင်စိတ်မချနဲ့အာမင်ကိုလည်းတောင်းကိုလည်းတောင်းဆုတောင်းခံချက်တင်တဲ့သူနဲ့မတောင်းပေးတဲ့သူနဲ့နှစ်ယောက်သွားတိုးနေတာတောင်းပေးဦးတော့အဲ့လိုတောင်းပေးဦးတော့တောင်းအောင်ရင်တတိတာရနေရင်တလောကလုံးဆုတောင်းချက်တွေကတညလုံးပြီးမှာတော့မဟုတ်အာမင်အများကြီးမပြောနဲ့ဒီအခုပဲနားထောင်နေတဲ့သူယာနဲ့ချီရှိတယ်အဲ့လူတယောက်ချင်းစီတိုင်းမှာဆုတောင်းခံချက်တွေရှိကြတယ်သင်ရဲ့ destiny ကို protect လုပ်မဲ့သူကသင်ကိုယ်တိုင်ဖြစ်တယ်သင်ကိုယ်တိုင်စောင့်ရှောက်ရမယ်ဆုတောင်းခြင်းနဲ့စောင့်ရှောက်ရမယ်သင်ရဲ့ destiny ကိုသင်ကိုယ်တိုင်စောင့်ရှောက်ရမယ်အာမင် hallelujah ဆုတောင်းခြင်းနဲ့သင်အနာဂတ်ကိုသင်စောင့်ရှောက်ပါဆုတောင်းခြင်းက security ပဲ security ပဲမာနဲ့ပြစ်ခတ်တဲ့လက်နက်တွေမီးစက်လက်နက်တွေကိုကာတတ်နိုင်ဖို့အတွက်ဆုတောင်းခြင်းက security ပဲဆုတောင်းခြင်းချတာပါဆုတောင်းတဲ့အသက်တာရှိပါအာမင်အဲ့ဆရာကြီးပြဿနာကြုံမှတောင်းမှာလားမဟုတ်ဘူးတောင်းစရာဆုတောင်းချက်ရှိမှတောင်းမှာလားမဟုတ်ဘူးဆုတောင်းခြင်းကသင်ရဲ့ဒိုင်းလွှားတွေကိုသင်ဟာဒီနေ့တင်လိုက်ခြင်းပဲအာမင်ယုံကြည်ခြင်းတည်းဟူသောဒိုင်းလွှားပဲအာမင်ဆုတောင်းခြင်းဆိုတာသင်ရဲ့ယုံကြည်ခြင်းကို activate လုပ်လိုက်တာအာမင်အဲ့ဒီဒိုင်းလွှားကိုသင်ထားလိုက်တဲ့အတွက်ကြိုက်တဲ့ချိန်ဖြစ်ငါဘာမှမဖြစ်နိုင်ဘူးအဲ့ဒါငါဆုတောင်းခြင်းနဲ့သွားတာအာမင်ဆုတောင်းချက်ရှိမှ prayer point ရှိမှတောင်းရတာမဟုတ်ဘူး prayer life ကို prayer ဖြစ်ရတာအာမင်ဒါမှကျွန်တော်တို့ရဲ့ destiny ကိုမာနကတတ်လို့မရမှာ life က prayer hallelujah life က prayer ပဲမာနထိလို့မရစုမတောင်းရင် survive မဖြစ်နိုင်ဘူးဒါကြောင့်အသင်းတော်ကယာကုပ်အဖမ်းခံတော့ကြတော့အတင်းပဲပြောနေတာအဲ့တော့ပေတရုကြတော့မှနည်းနည်းပိုချစ်ကြတယ်ရေးလဲဆူတောင်းကြတယ်ဆူလဲတောင်းကိုမာနရဲ့အကြံစီပြတ်သွားတယ် destiny killer ကတတ်မှာပဲသူ့အလုပ်ကတဆင့်ပြီးတဆင့်ယာကုပ်တက်ပြီးဆိုခြေနဲ့သွားလာဆိုမရဘူးပေတရုထပ်ဖမ်းတာပဲပေတရုပြီးရင်ခြေနဲ့မလားမခြေနဲ့ဘူးသူ့လက်ရောက်လာတော့မှအဲ့ဆူတောင်းတဲ့အဖွဲတွေရဲ့အလက်တိတယ်ဆူတောင်းတဲ့အဖွဲတွေကပေတရုအလက်တွေကပြန်ပြန်တားမဟုတ်ရင်ငါတို့အလက်ရောက်မှာငါတို့ကတော့ထောင်ထဲကလွတ်တာမျိုးမလို့ချင်ဘူးထောင်ထဲကလွတ်မယ်မလွတ်မယ်မသိကြဘူးမရောက်တာပဲလို့ချင်တယ်အာမင်ဘာလို့လဲဆူတောင်းခြင်း
ဆူတောင်းခြင်းမရှိရင်သင် destiny ကမရှိတော့ဆူတောင်းခြင်းရှိတဲ့နေရာ destiny ကို activate လုပ်နေတာအဲ့သင် destiny ကမနေ့တုန်းကဒီနေ့ရဲ့အနာဂတ်ကမနေ့တုန်းကဆူမတောင်းရင်ဒီနေ့အနာဂတ်ကဒီပုံစံမဖြစ်နိုင်ဘူးဆူတောင်းခြင်းရှိလို့ဒီနေ့အနာဂတ်တွေကိုကျွန်တော်တို့ရောက်လာတာအသင်ရဲ့ tomorrow တွေသင်ရဲ့ destiny ဟာသင်ဆူတောင်းခြင်းထဲမှာပေါ်နေတာ destiny ဆိုတာဘာလဲ destiny ကအနာဂတ်ကဖျားခေါ်တဲ့ခေါ်ခြင်းကဘယ်ကစလဲ prophecy ကစတယ် prophecy ဆိုတာဘာလဲ prophecy ဆိုတာဝိညာဉ်နဲ့ပဲမှာရှိတဲ့ဖျားကတင့်အပေါ်ထားတဲ့အကြံစီအဲ့တော့ prophecy ဆိုတာဘာနဲ့တူလဲဆိုတော့ prophecy ဆိုတာကြိုတင်ဖော်ပြသည်လို့ခေါ်တယ်ကြိုတင်ဟောကိန်းထုတ်တယ်လို့ခေါ်တယ်ဘာလဲတင့်ရဲ့ destiny ကိုကြိုပြောတာမအဲ့ဒီ destiny ဖြစ်မယ်မဖြစ်မယ်ကမဆိုင်ဘူးတချို့က prophet ပြုရဲ့ကြာ prophet အခုထိမပြည့်စုံတော့မဆိုင်ဘူးဖြစ်မယ်မဖြစ်မယ်ကကြတော့ prophecy ရတဲ့လူကဒီ prophecy ပြည့်စုံဖို့ဘယ်လို activate လုပ်လဲနဲ့ဆိုင်တယ် prophecy ကကြိုပြောပေးတာဘုရားရဲ့အကြံအစီကို prophecy ဆိုတာဘုရားအကြံအစီဖုံးအုပ်ထားတဲ့အရာတွေကိုဘုရားဖွင့်ပြလိုက်တာဒါသင်သိသွားပြီဝါသင်မြင်သွားပြီတန်နဲ့အုပ်ဆုံးမဲ့ငါကြွယ်ဝမယ်ငါကောင်းကြီးရှိမယ်သင်ရဲ့ destiny ကိုသင်သိသွားပြီဒါပေမဲ့ destiny က manifest မဖြစ်ဘူးအဲ့ဒီ destiny ကသင်ကိုယ်တိုင်ဆူတောင်းခြင်းနဲ့ create လုပ်ရမှာအဲကြောင့် prophecy ဆိုတာသူကဖွင့်ချလိုက်တာဗျာဖွင့်ပြလိုက်တာသိသွားတာလေးတစ်ချက်ပဲဘာမှမထူးဆန်းဘူးမသိပြီးတဲ့နောက်မှာအဲ့ prophecy ထဲမှာလက်တွေ့တကယ်ရှင်သန်ခွင့်ရဖို့ကြတော့သင်ဆူတောင်းမှရတော့မယ်ဆူတောင်းခြင်းကအဲ့ prophecy ကသင်ရဲ့ atmosphere ဖြစ်လာတာသင်ရှင်သန်နေတာအဲ့ prophecy ထဲမှာဖြစ်နေတာဟာကြွယ်ဝမယ်ဆိုတဲ့ prophecy အဲ့ကြွယ်ဝခြင်းနဲ့သင်ရနေတာရောက်နေတာအဲ့ထဲကိုရောက်လာဖို့ကြတော့ဆူတောင်းခြင်းနဲ့ atmosphere ကိုတည်ဆောက်ရတယ်ဆူမတောင်းလို့မရကြောင့်အများကြီးပဲ prophecy ရှိကြတယ်ဒီ prophecy ကိုဘယ်လို activate လုပ်လဲလုံးမဲ့သူနဲ့ဆိုင်တယ် prophecy ကကိုဝင်နဲ့တူတယ်ဒီကိုဝင်မွေးမယ်မမွေးမယ်ရဒီကိုဝင်ကိုတည်ဆောင်တဲ့မိခင်နဲ့ဆိုင်တယ်သူဘယ်လိုထိန်းလဲသူတေချာကြီးမဆိုင်တော့ဒီ prophecy ပြတ်မှာပဲဒီကလေးကလစ်မှာပဲတင်းရဲ့ကလေးကိုတင်ထိန်းသိမ်းရအောင်အာမင်နောက်တစ်ယောက်ကတော့မုန်တိုင်းအဖြစ်ပေါလုကိုတတ်ဖို့မာနကကြံစီတယ်တမန်တော်29မှာတမန်တော်29မှာတမန်တော်ဝိတ္ထုအခန်းကြီး29အခန်းငယ်21မှာအစာမစားပဲကြာမြင့်စွာနေပြီးမှပေါလုသည်ထိုသူတို့၏အလယ်၌ထား၍အချင်းလူတို့ငါစကားကိုနားထောင်၍ကရဒီကျွန်းမှမလွင့်မဲ့နေရင်ဤပျက်စီးဆုံးရှုံးခြင်းနဲ့ကင်းလို့ရကြ၏ယခုတွင်စိတ်သက်သာခြင်းရှိကြလောအကြောင်းမူကားသင်မောဆုံးခြင်းမှတပါသင်တို့တွင်အဘယ်သူမျှအသက်မဆုံးရအဘယ်ကြောင့်ဤဟုမူကားငါကိုပိုင်တော်မူ၍ငါကိုးကွယ်သောဘုရားသခင်ကောင်းမြင်တမန်သည်ယနေ့ညတွင်ငါအနာမှပေါ်လာ၍ပေါလုသင်သည်မစိုးရိမ်နဲ့ကဲတာဘရင်အရှိတို့ရောက်ရမည်အဲ့ဒါ destiny ဖြစ်တယ်အဲ့ဒါ destiny ကဲတာဘရင်အရှိမှတရားဟောရမှာအဲ့ဒါအနာဂတ်ပဲအဲ့တော့ကျွန်တော်တို့ဝိညာဉ်နဲ့ပဲမှာ destiny ကိုစောင့်ရှောက်တဲ့ destiny protector တွေရှိတယ်အားလုံးပြော destiny protector အဲ့ဒီ destiny protector တွေကကောင်းကင်ကလာတဲ့ကောင်းကင်တမန်တွေဖြစ်တယ်အဲ့ဒီကောင်းကင်တမန်တွေကတင့်ရဲ့ destiny ကိုအဓိကဒါပေမဲ့သူတို့ကသင်တို့ရဲ့ဆူတောင်းခြင်းနဲ့သူတို့ကသွားတာတဲ့ဆူမတောင်းရင်ဒီကောင်းကင်တမန်တွေကမလှုပ်ရှားဘူး activate မဖြစ်ဘူးပေါလုဆိုတာဆူတောင်းခြင်းသူရဲ့ကောင်းဖြစ်တယ်ပေါလုကဆူအမြဲတောင်းတယ်ငါမချမလက်ဆူတောင်းပတ္ထနာပြုရမယ်ငါအခြားသောဘာသာစကားနဲ့သင်တို့အပေါင်းထက်ငါပို့တောင်းတယ်ပေါလုကအမြဲတမ်းဆူတောင်းနေတယ်သူအဲ့ဒီဆူတောင်းခြင်းကကောင်းကင်တမန်ကို activate ဖြစ်စေကောင်းကင်တမန်ကသူတို့မုန်တိုင်းအလယ်မှာတကယ်တော့ပေါလုရဲ့ destiny ကအသက်ခံရပြီမုန်တိုင်းအလယ်မှာတေးမှာပဲကောင်းကင်တမန်ရောက်လာတယ် destiny protector ရောက်လာတယ်ချက်ချင်းလာပြောတယ်မသေးရဘူးတဲ့မင်းလည်းမသေးရဘူးမင်းနဲ့အတူပါတဲ့သူတွေမသေးရဘူးမင်း destiny ပြည့်စုံမယ်အဲ့တဲ့ဆူတောင်းနေခြင်းက destiny ကိုလုံခြုံအောင်စောင့်ရှောက်နေခြင်းပဲသ
တင်းရဲ့ကိုဝင်ကိုတင်ဆက်လက်ထိမ့်သိမ်းနေခြင်းပဲဆူတောင်းနေခြင်းကပေါလုတင်ဒီမဆိုရင်လည်းကဲတာဘုရင်အရှိတို့ရောက်ရမယ်တင်နဲ့အတူပင်လေကူးတော်သူအပေါင်းတို့ကိုဘုရားသခင်ဒီတင့်အားပေးတော်မူပြီဟုဆို၏အခုအဲ့လူတွေမုံတိုင်းအလယ်မှာအားလုံးပျက်စီးနေပြီဘုရားကဟုတ်တယ်ပျက်စီးခြင်းတွေကမကဲတဲ့ဘုရားတော်မဟုတ်ဒါပေမဲ့ဘုရားအဲ့လူတွေကိုတင့်ကိုအပ်ချင်တာအခုပျက်စီးခြင်းတွေရှိတယ်အဲ့ပျက်စီးခြင်းကြုံနေရတဲ့သူတွေဘုရားတင့်ကိုအပ်ချင်တာကဲတာဘုရင်ရှိရနောက်မှာတင့်ကိုလောလောဆယ်အပ်ချင်တယ်အတင်အေးဝင်ကလေးဟောဖို့လိုတယ်ဘုရားတင့်ကိုအပ်ချင်တာအဲ့လူတွေကိုအဲ့နဲ့အငယ်20နဲ့5မှာထို့ကြောင့်အချင်းလူတို့တတ်တာခြင်းရှိကြလော့ငါအာမိန်တော်မူသည့်အတိုင်းဖြစ်လိမ့်မည်ဟုငါသည်ဘုရားသခင်ကိုအမိပြု၍ယုံခြင်းရှိ၏သို့တော်လည်းတစုံတစ်ခုသောကျွန်းပေါ်မှာတင်းမောတင်၍ပြည့်ရမည်ဟုပေါလုဆိုလေ၏ဒီမှာဘာစဖြစ်ပြီလဲဆိုတော့ပေါလုကိုဘုရားအဲ့လူတွေကိုအပ်လိုက်တယ်မေလိတေကျွန်းရောက်တဲ့အခါမှာလူတွေအေဝံဂေလိကြားတယ်အနာတွေငြိမ့်တယ်နိုးထမှုဖြစ်တယ်ဒီအချိန်ကနိုးထမှုဖြစ်မယ်အချိန်ပဲဒီအချိန်ကမီးအရင်လာမယ်နိုးထမှုမီးအရင်လာမယ်ပြောင်းလဲတွေတရားဝိညာဉ်နဲ့နမိတ်ကအပြောင်းလဲတွေကိုမြင်ခြင်းစိတ်မရှိရင်သင်ကြားရင်စိတ်တကြလိမ့်မယ်ဒီအချိန်မှာသင်မြင်ကျင်တာတွေဖြစ်လာမှာမဟုတ်ဘူးဘုရားသခင်မြင်ကျင်တာတွေဖြစ်လာမှာလူတွေရဲ့ဝိညာဉ်ကဘုရားကယ်နှုတ်လိုက်တာအဲ့ဒီအဖြစ်အပျက်တွေဖြစ်လာမှာသင်ဒါတွေမမြင်ချင်ဘူးဟိုဆူတောင်းချက်ဒီဆူတောင်းချက်ဘုရားသခင်ကိုလိမ့်ပြီးစိတ်ဆိုးဘုရားသခင်အရေးတော်မလို့သင်စိတ်ဆိုးတိုင်းသင်စိတ်ဆိုးတိုင်းစိတ်ပြန်ကောက်မယ်တယ်မှာဘုရားမပါဘုရားသခင်ကများသင်လို့မှတ်လို့လားဟဲ့သူတို့စိတ်ကောက်နေတယ်တော့ငါလည်းတော်ပြီကွာဘုရားအဲ့လိုမျိုးမဟုတ်ဘုရား तू လုံးမဲ့ဟာ तू လုံးမှာဘုရားသင်လို့ထိုင်စိတ်ကောက်နေတယ်ဘုရားမဟုတ်ဘုရားသခင်သင်ကိုစိတ်ကောက်လို့ထားလို့တယ်ဘုရားလည်းမဟုတ်ဘုရားဝိညာဉ်တိုက်ပွဲထဲမှာဒီနေ့ယုံကြည်သူတွေနဲ့အမှုပြုမှာဆုတောင်းသူရဲကောင်းတွေနဲ့အမှုပြုမှာဆုတောင်းတဲ့သူတွေက destiny ကို protect လုပ်နေတဲ့သူတွေပဲဒါနဲ့ကျွန်တော်ပါမလားအဲ့ထဲမှာ hallelujah ဆုတောင်းခြင်းနဲ့ destiny ကို protect လုပ်ရအောင် destiny ကိုစောင့်ရှောက်ရအောင်ဆုတောင်းခြင်းနေနိုင်ငံရဲ့ destiny ကဆုတောင်းခြင်းနဲ့စောင့်ရှောက်ရတယ်ဒီအတိုင်းပဲဘဝရဲ့မိသားစုရဲ့ destiny ကဆုတောင်းခြင်းနဲ့စောင့်ရှောက်ရတယ်မဟုတ်ရင်ပြတ်ပြီသင်ဆုတောင်းနေသေးတယ်သင်ကရှုံးနေသူလုံးဝမဟုတ်အာမင်ရှုံးနေသူလုံးဝမဟုတ်နောက်တစ်ယောက်ကတော့ယာကုပ်ကိုလာဗန်တတ်ဖို့ရှာတယ်ကပ္ပဦးကျမ်း31အခန်းငယ်17ကနေစပြီးကြည့်အောင်ဘုရားသခင်ကောင်းကင်တမန်လည်းယာကုပ်ဟုအိမ်မက်၌ငါ့ကိုခေါ်လင်ကျွန်ုပ်ရှိပါသည်ဟုငါထူ၏သူကလည်းမျှော်ရည်ကြည့်တော့တရိษံမနဲ့ပေါင်းဖော်သောတရိษံအထီးရှိသမျှတို့သည်အပြောက်ကြားမှဆာ၍အထွေထွေသောအစဉ်ရှိကြ၏အကြောင်းမူကားတင်၌လာဗန်ပြုသမျှကိုငါမြင်၏ငါကတင်မှတ်တိုင်ကိုစီလောင်း၍ငါ၌တစ္ဆာပြုရဘေဒလအရဲ့၏ဘုရားဖြစ်၏ယခုထား၍ဤအရက်မှထွက်၍တင်းအမျိုးသားချင်းတို့နေသောပြည်သို့ပြန်သွားလောဟုငါအာမိန်တော်မူ၏ဟုယာကုပ်သည်ကြားပြောပြီးလင်ယာကုပ်ရှိကိုကောင်းကင်တမန်ရောက်လာတယ် destiny protector destiny ကိုစောင့်ရှောက်တဲ့ကောင်းကင်တမန်အခုဒီ destiny ကဒီမှာ delay ဖြစ်နေပြီသင်မှာဆူတောင်းခြင်းမရှိရင်သင်က destiny ထဲမရောက်ဒီမှာပဲကြာနေမှာတကယ်တော့ကောင်းကင်တမန်တွေကသင်နာမှာရှိတယ်သူတို့ကသင်ရဲ့ destiny တွေကိုခီးခေါ်သွားပေးမဲ့သူတွေဒါပေမဲ့ခက်တာသင်ဆူတောင်းခြင်းမရှိရင်ဒီကောင်းကင်တမန်တွေက activate မဖြစ်ဘူးဟိုကောင်းကင်တမန်ပြေရောက်လာတယ်ဘာဖြစ်လို့လဲယာကုပ်ကစီလောင်းပြီးအဲ့နေရာမှာဆူတောင်းခဲ့တာသူ့ကိုစောင့်ရှောက်ဖို့တရက်အဲ့နေရာမှာသူဆယ်ဖို့တော့ပြန်ပေးမှာဖျားကိုပြန်လူမှာကောင်းကင်တမန်တွေက activate ဖြစ်နေတယ်ကောင်းကင်တမန်ချက်ချင်းလိုက်လာယာကုပ်တွေကြာနေပြီနော်တဲ့မင်းပြောဆယ်ဖို့တော့ယူလာမယ်ဆိုနေကြာနေပြီနော်ယာကုပ်ကကောင်းကင်တမန်တော့လိုက်လာငါမင်းစီလောင်းတဲ့အရက်ကဖျားတဲ့မင်းသစ္စာတွေပါပြုတ်ပြီးတော့ကြာနေလို့မင်းကြည့်ရတာ destiny ကိုရောက်ဖို့ delay ဖြစ်နေတယ်မင်း flight က delay ဖြစ်နေတယ်ငါမင်းထဲကိုနောက်ထပ် engine power ယူလာတယ် anointing ယူလာတယ်မင်းရဲ့ delay ကို acceleration ဖြစ်ဖို့အတွက်မင်း supernatural speed နဲ့သွားမယ်မင်း time traveler ဖြစ်လာမယ် hallelujah ဒီမှာရောက်ချလာပြီဒါနဲ့အခန်းငယ်ဘယ်လောက်မှလဲဆိုလို့ရှိရင်အခန်းငယ်19မှာအစခုံမဖတ်တော့22ကိုဖတ်ရအောင်ယာကုပ်ပြည်ချောင်းကို3ရက်မြောက်သောနေ့၌လာဗန်ကြားသည်လေယာကုပ်ပြန်သွားပြီသူ့ destiny တဲ့ကိုသူလျှောက်တာ destiny တဲ့ကိုမပြန်တော့လာဗန်အေးစီပဲ
Oh, destiny go PM Jarane. Miaro, Laban Yaula. Nigoro Koi Konayet Kay like the pit. Gila Tamoma, Mile eat. Ah, me we do. Things and do the thing, me there. Me there. Tabemetea Palo nine de la things and do you. Gong in the manigo activate loaching up your darnine. Throw Mima. Gong in the mani came at him, Mapai, Mima be. Again, Nasana Lima. Payadkini, Shuri Lu Laban Sido Nyati, Amen. I try on with it. Amen. They are going to mango activate into a chualama. Emma Basapi. Then the Yago are Kamago, Mapione, the people may know me, Tomatine. Amen. Don't touch my anointed. Hallelujah. Hallelujah. They are destiny go to Arome. Shandua then now go Pia Labi. They are Canabio Piame, Parobi in a Lailabi. Canabio Piames run it, Paro charging later. No Piero Piatashi Gomezo, Kuja Canami Pibila. Don't yet Piatashi Gomezo. Kuara Mino a Bibia Mabonganing, Laibigua, Satan and Laila. Then Jandua, then Jandua, then your destiny now go line. Destiny kill up your day. Paro being at then destiny go Piasijana. Hero may at then destiny go Piasijana. Sarah Managa destiny killer. Any destiny killer lying me last on me there is ready to try to pill in eye the Parota Gia and now my Yaulabi. Lying me there. I may gong in the mango activate low, you know, the Rumalana. It's really Palo Lile. Moshe suit out like day. Gong get to my activate it. More thing than Yaulari. Pele you, Nachan Quablite. It's really to a lanky pilari. Parodi, Parone to ye afraid to a garo. You go to more of it. DJ Bay. Then to a lampshade. Deep yet an abbey, then suit down in ten to a lampship. To Miatraga tea James me. Tea Jinjoni, then suit down the Anne. Suit down ma. Anne Lomo, Madaulo, then down Lure. Suit down Jenema Chimbe. Hallelujah. Rakaba Shitalabaya. Oh, Laban like Labi. Yago your destiny go. Yago ne Padre to the medium, Namiore. You know what Peters was Johnny neck kind general. To get power jaro. Ma Nagamia, Babule. Lead a tema, Yudashi. Lead a tema. Chimon Jenny City. To did. Lead a Padalum of people. Yakila Padalum of people. I tell you, Yota to Benjamin Utralama. Mighty warrior de Trolaroma. American man in Trolaroma. Is when I ain't Trolaroma. The destiny Padalum of you. A destiny Nago Laila. Chajim Piana Yuda. I'm going into my head, Tomatina. Be like. Then suit down ye. Then destiny got Chocho Chuchu net Dogwing Yame. Suma down ye, then destiny got Charlie me. A Choria destiny didn't mean it. Dinya Pina Mamialame. Yeshuna Manachine. Pajan is acceleration county to many Yalame. Through a speed at them cause me. Suddenly, Liasicato County and Jari, County into many speed is either. There is speed in called Abibe. Hallelujah. Suit down Jim Piet, they destiny go. Protelloya. County into many go activate. Saranga Moshe alone shot. Going into my Mikila and tweet. Moshe allow case up meeting time. Going into my and pure meal piatic me, so mabasi. Mikila. Mikila and Sana, I don't die. Piaris and my died. A case up my type. Mikila was case out and shout tight more. General kind and kind. I mean, Mikila, General kind and kind. Piatana did make it laugh. Make it laugh, allow the daily to Mala. Boyji, Boyji, allow your make it laugh, Boyji, drive it. Boyji, the data deal. Boy, my you were to get Piadic a prophecy, major prophecy, Rabela. Oh, they more to Mala. They ain't now better than to Mala. A man nails and Peter make it a caught Isamlo. I mean, the Kalia enjoy make it loud was now. Make it a nausea mo. Sarah and a baby, but type. Saranga
ကောင်းကင်တမန်တွေကိုကြည့် prophetic time နဲ့မှတိုက်တာ prophetic time နဲ့မှတိုက်တာမိခေလမတိုက်ဘူးစာတန်ပြောမောရှိအလောင်းကိုအကြောင်းပြု၍ညင်းခုန်နေတယ်ကြည့်အောင်မောရှိတို့ဗျာအသက်ရှင်တာကောင်းကောင်းမွန်မွန်အသက်မရှင်ဘူးစာတန်မှာရှုပ်ကုန်တာဟာလေလုယာအာမင်တဲ့အဲ့ဒီမောရှိနယ်ပယ်တွေကိုပြောင်းလာစေခြင်းတယ်တေးတော့အာတုပတော့လူတွေနားလည်အောင်မချအောင်အာမင်ဟောရှုပ်ကုန်တာစာတန်မှာနားမလည်ဘူးလူမပြောနဲ့တေးသွားတဲ့အာတုပတော့စာတန် confuse ဖြစ်နေတယ်တင်ရဒီနေ့တင့်ရန်သူကိုတင်ရှုပ်ထွေးစေတော့မယ်ကျွန်တော်တခါလေကျလူတွေကဟိုပြောဒီဟာပြောကျွန်တော်ကြွပြန်ပြောပြတယ်ဟာဒီလိုပြောကျွန်တော်ရန်သူတွေကိုရေးလေရှုံအောင်လုပ်တာသူတို့တိုင်ပတ်နေတယ်အာမင်အာမင်ကျွန်တော်ရန်သူတွေကျွန်တော်တိုင်ပတ်နေတယ်ကျွန်တော်တရားဟောချက်တွေနားထောင်ပြီးတိုင်ပတ်နေတာသူနားမလဲဘူးအာမင်အပတ်တိုင်းလာပြီးနားမလဲတာသူတို့ပဲရှိတယ်ကျွန်တော်ရန်သူတွေရှုပ်ထွေးနေပြီအာမင်တင့်ဘုရားသခင်ကတင့်ရန်သူတွေကိုရှုပ်ထွေးအောင်လုပ်နိုင်တဲ့အစွမ်းပေးပါစေအာမင်ကျွန်တော်မှာအစွမ်းတစ်ခုရှိသေးတယ်အဲ့ဒီအစွမ်းရန်သူတွေကိုရှုပ်အောင်လုပ်တဲ့အစွမ်းတင်တားရှုပ်နေဆိုတင်ကျွန်တော်ရန်သူထဲမှာပါတယ်ဘုရားသခင်ဝိညာဉ်တော်ရှင်းလင်းသောသဘောကိုပေးတယ်အာမင်တန်ရှင်းသောဝိညာဉ်တော်ရှင်းလင်းသောသဘောကိုပေးတယ်ရှုပ်ကုန်ပြီလူစီဖာမှာရှုပ်တာနားမနေတော့ဒီ revelation မျိုးသူသဘောမပေါက်မောရှိအလောင်းကိုအကြောင်းပြုပြီးမိတ်ကေလာနဲ့ညင်းတာမိတ်ကေလာမှာရှုပ်ကုန်တာသူတို့ရဲ့ dimension ကသိမ့်မြင့်တယ်မိတ်ကေလာတို့တော့မလာနိုင်ဘူးအဲ့နေပဲအာမင်သူတို့နှစ်ယောက်ကရှုပ်ထုံးရှိတယ်ဟိုမှာပေတရုကရုတ်တရက်တွေးတော့လန့်သွားဟာလူစီဖာမင်းနေတဲ့မောရှိဒီမှာရောက်နေပြီတရားသိရန်သူတွေကိုရှုပ်စေလိမ့်မယ်သင်ကိုခံမန်းခတ်လာလိမ့်မယ်သင်ကဘုရားသခင်ရဲ့နမိတ်ထဲရောက်လာရင်သင်ကိုလူတွေခံမန်းခတ်သွားလိမ့်မယ်ကျမ်းစာတုံးလုံးဖတ်ထားတဲ့သူတော်မနေ့ပြန်ရှာရတယ်ဘေးထဲမှာဘေးအပိုက်နဲ့ကြိုက်လေဆရာဂျောရှွာကြီးလုပ်တဲ့နမိတ်လက္ခဏာဘေးအပိုက်နဲ့ကြိုက်လေဟာလေလုယာသူတို့ရှာမတွေ့သေးဘူးကျွန်တော်တို့အကျမ်းစာခေါ်တင်ကြတယ်ဒါပေမဲ့ကျွန်တော်နေပယ်တွေသူနားမလည်နိုင်သေးဘူးသူတို့ကနီကိုဒင်အစစ်မှာကြံခဲ့ပြီဟာလေလုယာဘေးချမ်းပိုက်မှာပါလေဘုရားခင်တို့မျက်စိဖွင့်ပေးပါစေကျမ်းစာတုံးလုံးအခောက်တရားဖတ်တာတို့မတွေ့ဘူးနောက်အခောက်တရားမှလည်းတွေ့ဦးမှာမဟုတ်ဘူးအာမင်ဘယ်ထဲပါသွားလဲဆိုတော့ယောဟန်ရဲ့နောက်ဆုံးကျမ်းထဲပါသွားတာယေရှုပြုသောအခြားနမိတ်လက္ခဏာများရှိသေးတယ်ထိုအရာများကိုကျမ်းစာရေးသားနေကျမ်းစာကမှတ်တမ်းတင်ရင်းနဲ့ကျမ်းစာမဆန့်မြေကြီးမဆန့်နိုင်အောင်ကျမ်းစာများပြားလိမ့်မယ်တဲ့မရေးတဲ့ပါသွားတာဟာလေလုယာအာမင်ကျွန်တော်မတွေ့သေးဟာလေလုယာဘုရားရှင်တဲ့မျက်စိဖွင့်ပေးပါစေဒါကြောင့်ကျွန်တော်တို့မှာ destiny ရှိတယ်ဒီ destiny ကိုရန်သူကအဓိကလိုက်နေတယ်အဲ့ဒါကိုကျွန်တော်တို့ကကာကွယ်ဖို့အတွက်ဆုတောင်းမှပဲရမယ်ကျွန်တော်နဲ့အတူတူကျမ်းစာတစ်ပိုက်ကိုကျွန်တော်ကြည့်စေချင်တယ်ကပ္ပဦးကျမ်းအခန်းကြီး26ကပ္ပဦး26အခန်းငယ်18မှာထိုအခါဣဇက်သည်အဘအာဗြဟံကျွန်တို့တူး၍အဘတည်သောနောက်ဖိလိတိလူတို့ဖို့သောရေတွင်းကိုတူးဖော်ပြန်၍အထက်ကအဘသမုတ်သောအမည်ဖြစ်သမုတ်၏အခန်းငယ်15ကိုကြည့်ကြအောင်14ကိုကြည့်အောင်တိုးစုနွားစုကြုံများနဲ့ပြည်စုံကြွယ်ဝါ၏ထိုကြောင့်ဖိလိတိလူတို့သည်သူ့ကိုညှူစုကြ၏အဘအာဗြဟံလက်ထက်၌အဘ၏ကျွန်တို့တူးသောရေတွင်းရှိသမျှကိုမြေနဲ့ဖို့ပိတ်ကြ၏ဖိလိတိလူတွေက Israel ရဲ့ရန်သူဖြစ်တယ်ဘာရဲ့ရန်သူလဲ destiny ရဲ့ရန်သူသူတို့ရဲ့ destiny ကတထင်းဖြစ်မှာကြွယ်ဝမှာချမ်းသာမှာခဏပြောကြားကြီးမကြိုက်ကြအောင်သင်ကျွန်တော်တူးတဲ့ရေတွင်းနေသင်ပြန်ပိတ်ဖို့မစင်စားနဲ့ကျွန်တော်ဘယ်နာနင်းရေတွင်းဖြစ်မှာအာမင်ဖျက်ချမ်းသာဖို့ခေါ်ထားတာပြဿနာရှင်းရင်သူရှိပါသွားရှင်းစာတန်လူပေါ့ယောဘကိစ္စနဲ့ပတ်သက်ပြီးသွားရှင်းတာဒုက္ခရောက်တာဟိုကနှစ်ဆဖြစ်သွားတယ်ကောင်းကြီးဟာသွားမရှင်းနဲ့မီတင်မမားစီနဲ့မီတင်တက်တာမားသွားတယ်မိတ်ခေလာနဲ့ပဲတက်မိတ်ခေလာနဲ့တက်အရင်တော့စောလို့ညင်းမညင်းတာအခုကတော့ကျွေးပလိုက်ပါအာမင်တင်မဒီမှာနားလေစေချင်တယ်ဖခင်ကဣဇက်ကိုတထေးဖြစ်ဖို့ခေါ်တာတယ်အစတရားကောင်းကြီးရမှာပဲရေတွင်းတွင်းရေထွက်မှာပဲအာဗြဟံတထေးဖြစ်ဖို့ခေါ်ထားတယ်ဖခင်ချမ်းသာဖို့ခေါ်ထားတာမနာလို့တော့မဖြစ်နဲ့ညူဆူတဲ့စိတ်သွားမရှိနဲ့ညူဆူတဲ့စိတ်သွားရှိတာကိုပဲအမင်္ဂလာဖြစ်တယ်ကိုကောင်းကြီးတွေပိတ်တယ်
ဘုရားသခင်ကောင်းကြီးပေးထားတဲ့သူကဘုရားအခွင့်ကြောင့်ကောင်းကြီးတတ်တာအဲ့တော့ညူစုတဲ့စိတ်သွားမရှိနဲ့နေရင်ထိုင်ကိုဘန်းအကောင့်ပိတ်သွားမယ်ရှိတဲ့ဟာတွေပါလော့ကျသွားမယ်ရှိတဲ့ဟာတွေပါ freeze ဖြစ်သွားမယ်ညူစုတဲ့စိတ်မရှိနဲ့အာမင်ကောင်းကြီးသွားပြီးကိုပါအဲ့နေပဲတွေရောက်လာမယ်သွားပြီးမညူစုမိစေနဲ့အိဇက်ကိုသွားညူစုတာညူစုပြီးတော့အိဇက်ရဲ့ကောင်းကြီးတွေဘိုးဘွားပိုင်ကောင်းကြီးတွေကိုပြန်ပိတ်တာအဲ့ဒါဘာလို့တာလဲအိဇက်တို့ရဲ့ destiny ရဲ့ကောင်းကြီးတကားတွေကိုသွားပြီးတော့ lock ချတာ lock သွားချတာအခုအိဇက်ကဘာပြန်လုပ်လဲအဲ့ဒီတူးထားတဲ့ရေတွင်းတွေကိုပြန်တူးဖော်တယ်ပြန်ဖော်တယ်တို့ဒီနေ့မှနားလဲစေခြင်းတယ် Abraham destiny က Isaac ရဲ့ destiny ပဲ Abraham destiny ကသင်ရဲ့ destiny ပဲအမေသင်ရဲ့ destiny တွေကအခုချိန်မှာမြေမြုပ်ခံထားရတယ်မြေဖို့ခံထားရတယ် Abraham နဲ့တင်နဲ့ရှင်းလိုက်ရင်အမျိုးမတော်သလိုပဲအယံဝေးနေတယ်အယံဝေးနေတယ်ဟိုကခီးသွားဖို့အတွက်ကလအုပ်တွေနဲ့ကြွယ်ဝတယ်တင်ကခီးသွားဖို့အတွက်မနေရှာရတယ်မနေခတ်နေတယ်နည်းနည်းအမျိုးမတော်သလိုပဲကျမ်းပိုက်နဲ့မနေချိတ်ဆက်ရတယ်အဲ့ကျမ်းပိုက်တော်မှာအလွတ်မရပြန်မေ့သွားတယ်ဟာယေရှုခရစ်တော်နဲ့ဆက်တိုင်အာဗြဟံရဲ့အမျိုးနဲ့ဖြစ်ဂရိတော်တိုင်အမွေခံရမှာတည်ကြအဲ့ကျမ်းပိုက်တော်မှာမသိဘူးမေ့သွားတယ်ဘယ်နာမှလည်းမသိဘူးတဲ့အဲ့တင်ကကျမ်းပိုက်နဲ့မနေချိတ်ရတယ်ဟာလေလုယာတင်ကဒီလိုဖြစ်ရမှာကျမ်းပိုက်ကတော့နည်းနည်းငါဖတ်တော့ဖတ်ထားတယ်ကွာဘယ်နာရောက်နေဒါပေမဲ့ငါ့ကိုကြည်တာနဲ့သိပါတယ်ကွာအာတဲ့ကိုကြည်တာနဲ့သိရမယ်တဲ့ကိုကြည်တာနဲ့အာဗြဟံအမျိုးမှသိတာမယ်ဟာလေလုယာတဲ့ပတ်စံအိတ်ကိုဖွင့်ကြည့်တာနဲ့အမေအာဗြဟံမျိုးလားဟာမင်းကပတ်စံအိတ်ကြည့်တာနဲ့သိတယ်အာမင်တဲ့ကအာဗြဟံအမျိုးဖြစ်တယ်တဲ့စီးတဲ့ကားကိုကြည့်တာနဲ့အမေအာဗြဟံမျိုးထင်တယ်ကားတွေကြီးလို့တော့မရဒါတော့မှတော်တော်လှူထားတာဒါတော့တော်တော်လှူထားတာလာခဘာရှထရာဘာဆာယာအာမင်တဲ့ကျမ်းပိုက်ကိုမနေ့သူ့တိုက်ခိုက်ဖို့ရှာနေတဲ့ချိန်ဟိုကကားတစ်စီးပြီးတစ်စီးတိုးနေပြီအာမင်မင်းရှာနေတဲ့ကျမ်းပိုက်ကငါ့ကိုပြောချင်တာလားအာမင်အာမင်တဲ့ကန်နကောပလန်ကိုတိုက်ခိုက်ဖို့ကျမ်းချက်ရှာနေဟိုမှာလင်ရင်28စီးအောင်လှူပြီးသွားပြီတင်ရှာနေတာကျမ်းပါတင်ရှာမလို့သေးဟိုက28စီးအောင်လှူပြီးသွားပြီအာမင်တဲ့ဒီမှာနားလဲစေချင်တယ် destiny ကိုသင်ရန်သူကဖွက်ဖို့အတွက်ကြိုးစားတယ်ဖုံးဖို့အတွက်ကြိုးစားတယ်ဆုတောင်းရင် destiny ပြန်ပေါ်လာမယ် destiny မှာအမျိုးအစားရှိတယ် destiny ကို protect လုပ်ဖို့လိုတယ် destiny ကို reveal လုပ်ဖို့လိုတယ် amen destiny ကိုဖော်ထုတ်ဖို့အတွက်လိုအပ်တယ် amen destiny ကပေါ်လာပြီး destiny ကို protect လုပ်ရမယ်စောင့်ရှောက်ရမယ် destiny ကိုတူးဖော်ဖို့လိုတယ် destiny ကိုစောင့်ရှောက်ဖို့လိုတယ် destiny ကိုတူးဖော်ရဆိုတာ destiny ကိုရှာဖွေရမယ်ကျွန်တော်တို့မှာ destiny 3ဆင့်ရှိတယ် destiny ကိုဖွင့်ပြခံရဖို့လိုတယ်အဲ့ဒါ revelation destiny ကရှိပြီးသားမေ့တော့မေ့သွားပြီဘာလို့ဆိုရန်သူကမြေဖို့ထားလို့ destiny ကိုဖွင့်ပြခံရဖို့လိုတယ် destiny ကိုရှာဖွေတွေ့ရှိဖို့လိုတယ် destiny ကိုစောင့်ရှောက်ဖို့လိုတယ်အဲ့3ခုစလုံးကဆူတောင်းခြင်းနဲ့ပဲလာတယ်အဲ့3ခုစလုံးဆူတောင်းခြင်းနဲ့ပဲလာတယ်ဆူတောင်းရင် destiny ပြန်ရောက်လာမယ်ဆူတောင်းရင် destiny activate ဖြစ်လာမယ်အာမင်အဲ့ဘာဖြစ်လဲဆိုအဲ့3ခုစလုံးကိုအဓိကတာဝန်ယူပေးမှာကောင်းကင်တမန်ကသင်ရဲ့ destiny အတွက်ဖြစ်တယ်ဒါကြောင့် Israel တွေသွားတဲ့ခရီးတစ်လျှောက်အာဗြဟံကနေစလိုက်တာကောင်းကင်တမန်ကအာဗြဟံကနေဣဇက်မှာလဲဣဇက်ကိုတတ်ခံဒီကောင်းကင်တမန်ထိုလူလင်ကိုမထိနဲ့အဲ့ဒါ destiny protector အာမင်ဣဇက်ကိုတတ်ခံဒီမှာလူလင်ကိုမထိနဲ့ယာကုပ်ကိုတတ်ခံဒီမှာကောင်းကင်တမန်ရောက်လာပြီးတော့မထိနဲ့အေးတော့ယာကုပ်ကိုတတ်ဖို့ရှာချင်တယ်ကောင်းကင်တမန်ကောင်းကြီးလာပေးတယ်နဗန်းလာလုံးပေးတယ်နောက်နေ့မှာယာကုပ်ကအေးတော့နဲ့တွေ့တာအေးဆေးဖြစ်သွားပြီကောင်းကင်တမန်တွေပါလာမယ်ယာကုပ်ပြန်တယ်ကပ္ပဦးကျမ်း32မှာအေးတော့နဲ့မတွေ့ခင်ကောင်းကင်တမန်တွေကတက်လိုက်စီးကြိုတယ်မဟာနေလို့တော့နာမည်ပေးလိုက်တယ်အဖွဲလိုက်လာတာဒီတစ်ခေါက်တော့တယောက်တည်းမလာဘူးကောင်းကင်တမန်အုပ်လိုက်လာတယ်မင်းအေးတော့ကိုမရှိနဲ့လူ400ကိုမရှိနဲ့ဒီမှာ400 million ထက်များတယ်လုံးဝမကြောက်တော့ဘူးယာကုပ်က
အာမင်ဘာဖြစ်လို့လဲကောင်းကင်တမန်ကသင်ရဲ့ destiny အတွက်ဖြစ်တယ်သင်ကြောက်စရာမလိုသင်မှာ destiny ရှိတယ်သင် destiny ကသိကြီးမားလွန်းတယ်ဒါနဲ့ယာကုပ်ကနေပြီးတော့တစ်ဆက်ယာကုပ်ရဲ့သားတွေဖြစ်တဲ့အေဖရိမ်နဲ့မနာရှေအပေါ်မှာလက်တင်တယ်ငါ့ကိုကောင်းကြီးပေးတဲ့ကောင်းကင်တမန်ကလည်းမင်းတို့ကိုလည်းကောင်းကြီးပေးပါစေအမွေလွှဲပေးလိုက်တယ် destiny တဲ့ကိုကောင်းကင်တမန်အမွေလွှဲပေးလိုက်တယ်အဲ့ကောင်းကင်တမန်တွေကအီဂျစ်ကထွက်ကြတဲ့တောက်လျှောက်လိုက်တော့တာတောထဲမှာနှစ်40ကောင်းကင်တမန်ပါလာတယ်မောရှေမရှိလို့ကောင်းကင်တမန်ပျောက်သွားလားဆိုမပျောက်သွားဘူးခါနန်ပြည်မှာယောရှုကကောင်းကင်တမန်နဲ့ပြန်တွေ့တယ်ပြန်တွေ့ဘာအတွက်လဲတဲ့ခါနန်ပြည်ကိုအတူတိုက်ပေးမလို့တဲ့ destiny အတွက်အတူတိုက်ပေးမဲ့သူတွေဖြစ်တယ်သူတို့ဟာ destiny အတွက်ပါလာမဲ့သူတွေဖြစ်တယ်အဲ့ကောင်းကင်တမန်ကို activate လုပ်လို့ရတာတခုပဲရှိတယ်အဲ့ဒါဆူတောင်းခြင်းဖြစ်တယ်အဓိကတစ်ခုကဆူတောင်းခြင်းကိုကျွန်တော်မမေ့ဖို့အတွက်လိုအပ်တယ်ဟာလေလုယာသင်ရဲ့ကောင်းကင်တမန်ကြီးငြိမ်တယ်လို့ခံစားရလားသင်ကြမှာပဲကောင်းကင်တမန်မရှိသလိုလို့ဘာလို့ဖြစ်လာတယ်ကောင်းကင်တမန်ကဘာဦးကနေဗျာဒိတ်ထိပါတယ်ကဘာဦးကနေဗျာဒိတ်ပဲအေရင်ဥယျာဉ်မှာတရားရှိတယ်ဗျာဒိတ်ကျမ်းမှာတရားရှိတယ်ယေရုရှလင်မြို့တစ်ကိုသွားရင်လည်းတွေ့ရလိမ့်မယ်မြို့ထဲဝင်ကန်ဒီတကားပေါက်မှာသူရှိတယ်ဟာလေလုယာကောင်းကင်တမန်ကသင်မြို့တစ်မြို့နဲ့တစ်မြို့အကူအပြောင်းရင်တကားဝမှာရှိတယ်သူတို့ကနေကူရတာသူတို့ကနေကူရသင်သွားမဲ့သင်ရဲ့ destiny ဖြစ်တဲ့နောက်ထပ်နယ်နိမိတ်တစ်ခုတည်းကိုလှမ်းဖို့အတွက်ကောင်းကင်တမန်ကိုဖျက်ရတယ်သူနဲ့အတူသွားတာအဲ့ကောင်းကင်တမန်တွေကဆူတောင်းခြင်းမှာ activate ဖြစ်နေတယ်အဲ့ကောင်းကင်တမန်တွေကအီဂျစ်ကထွက်မဲ့ညမှာရှိနေတယ်အဲ့ကောင်းကင်တမန်တွေကခါနန်ပြည်ဝင်မဲ့နေ့မှာရှိနေတယ်အဲ့ကောင်းကင်တမန်တွေက destiny အတွက်ဖြစ်တယ်အဲ့ကောင်းကင်တမန်တွေကို activate မလုပ်ရင်သင် destiny ကိုရှင်းလိုက်မယ်ဟုတ်က hallelujah hallelujah အာမင်အာမင်ဒါကြောင့်မလို့ Israel တွေဘာဘူးလုံမှာနှစ်80ကြာပြီ destiny က delay ဖြစ်နေတယ် destiny delay ဖြစ်နေတာကို destiny ကို speed တင်လိုက်တာဘာနဲ့လဲဆူတောင်းခြင်းနဲ့ဒံယေလအစာရှောင်ဆူတောင်းတယ် destiny ပြန်ပေါ်လာတယ်ကောင်းကင်တမန်ဆင်းလာပြီမင်းဆူတောင်းလို့ငါတို့ပါရှယ်ဘုရင်ကိုဖယ်ရတော့မယ်စီဇန်ချင်းသွားပြီ time အပြောင်းလဲဖြစ်တာမြင်ကြလားသင်ဒီနေ့မှာနားလည်ထားတဲ့ time travel ဒီ time ကနေနောက် time တွေကိုဝင်သွားတာဝင်ဖို့အတွက်ဆူတောင်းမှရတယ်ဆူတောင်းမှပဲအခြား season တွေကိုသင်ရောက်မယ်သင် season ကဒီနေ့မိုးခေါင်တဲ့ season ဖြစ်နေလားရှားပါတဲ့ကာလဖြစ်နေလားကြက်တဲလွန်းတဲ့ကာလဖြစ်နေလားကြွယ်ဝတဲ့ကာလအကူအပြောင်းကဆူတောင်းခြင်းနဲ့ပြောင်းသွားတယ်ဆူတောင်းရင် time တွေပြောင်းသွားမယ်ဆူတောင်းရင် time တွေပြောင်းသွားမယ်ဒီနေ့ဆူတောင်းရအောင်ဆူတောင်းခြင်းတွေကိုသွားရအောင်ဆူတောင်းခြင်းအသင် destiny ကို protect လုပ်ထားတယ် hallelujah အဲကြောင့်ကျွန်တော်ကျမ်းစာတစ်ပိုက်ကိုဖတ်စီခြင်းနဲ့မာသဲ26မှာမာသဲခန်းကြီး26အခန်းငယ်53ကိုကြည့်ပြီးပါယခုငါအဘကိုငါတောင်းနိုင်သည်ကို၎င်းတောင်းရင်ကောင်းကင်ဘက်12တက်မကငါထံသို့ဆေလွတ်တော်မူမည်ကို၎င်းသင်သည်မထင်သလားကြည့်ကောင်းကင်တမန်လွတ်လာဖို့အတွက်ဘာလုပ်ရမလဲတောင်းရမယ်အလကားမရောက်လာဘူးတောင်းရင်ကောင်းကင်တမန်12တက်ဆေလွတ်တော်မူမည်မဟုတ်လားတဲ့အညာမှာကောင်းကင်တမန်နေမလာလို့တပည့်တွေကအားမရယေရှုကလည်းအထင်သေးသွားမှာဆိုတော့ငါတောင်းလို့ရတယ်ဒါသူတို့ရောက်လာရင်လည်းနည်းနည်းအန္တရာယ်ရှိတယ်တက်က12တက်လောက်လာမှာ12တက်လာရင်တယောက်တောင်မှ38500ရှင်းတယ်တဏ္ဍခရစ်ရဲ့တက်ကိုရှင်းလိုက်တာ38500ကောင်းကင်တမန်တပါးပဲအများကြီးမလားကျွန်တော်တို့တပါးလောက်ဆိုလောက်တယ်ထင်တယ်38500ဆိုနှစ်ပါးလောက်ဆိုလို့ရှိရင်ဘေးကလူတွေပါထိကုန်ပါမလို့အပ်ဘူးယေရှုကပြောတယ်12တက်လောက်ရောက်လာရင်တပါးတောင်38500တစ်ထက်မှာ6000ရှိတယ်ဆိုရင်တစ်ထက်နဲ့တောင်မှကဘာမှာတယောက်မှမကြံတော့12တက်လုံးရောက်လာရင်ကောင်းကင်ထိ effect ရှိနိုင်တယ်ကျူးဆိုင်မှာအဲ့ငါမတောင်းတော့ဘူးဒါပေမဲ့ကောင်းကင်တမန်ဘေးမှာလာလဲကောင်းကင်တမန်လာရင်လာဖို့အတွက်ကဘာနဲ့ကောင်းကင်တမန်ရွေ့လျားလဲဆူတောင်းခြင်းနဲ့ရွေ့တာဆူတောင်းတဲ့အချိန်မှာရာကတာလာပါရှေ့ထားတာပါအစန္ဒကပါယသင်ရဲ့ destiny ကိုဘုရား protect လုပ်ပေးတယ်သင်ရဲ့ destiny ကိုတတ်လို့မရတော့ရန်သူပြစ်ခတ်တဲ့လက်နက်တွေအကုန်အထမမြောက်ရအောင်သ
မိသားစုကိုဖျက်ဆီးဖို့အတွက်စာတန်စ조사နေတယ်။တင်းရဲ့သားသမီးတွေတင်းမိသားစုဝင်တွေဆရာကြီးကျွန်တော်ကလေးကဘာဖြစ်တယ်သားသမီးကဘာဖြစ်တယ်ဟိုဟာဘာဖြစ်တယ်deliverance လို့တယ်ဝိညာဉ်နဲ့ဆိုနှင်ထုတ်ဖို့လို့တယ်ဘာတွေမဆိုတင်းဒီနေ့မှာတင်းဆူတောင်းသလားတင်းဆူတောင်းချက်တွေပဲတင်ပြတာများနေတယ်ဆူတောင်းတဲ့နာရီကနည်းနေတယ်ဆူတောင်းချက်မှမကြောက်ဘူးတောင်းတဲ့အချိန်မှာကြောက်တာဟာလေလုယာအဲတောင်းလိုက်တဲ့အချိန်မှာကောင်းကင်တမန်တွေရောက်လာနိုင်တယ်တဲ့ဒီမှာလျှို့ဝှက်ချက်ရေးထားတယ်ဒါနဲ့ကျွန်တော်ဒီအချိန်မှာအားလုံးပဲဆူတောင်းဖို့အချိန်ဖြစ်တယ်ဆူတောင်းခြင်းထဲမှာအချိန်တင်ရအောင်ဆူတောင်းခြင်းတွေကိုသွားရအောင်မိမိရဲ့အနာဂတ်ကိုဆူတောင်းခြင်းနဲ့စောင့်ရှောက်ရအောင်တင်းရဲ့ destiny ကိုဆူတောင်းခြင်းနဲ့စောင့်ရှောက်ရအောင်တင်းကိုဘုရားခေါ်တဲ့ခေါ်ခြင်းတွေကိုဆူတောင်းခြင်းအပြင်ပြည့်စုံအောင်အကောင့်တွေပေါ်ရအောင်ဆူတောင်းပါဘုရားခင်တင်းကိုတရားဟောဖို့ခေါ်ထားတယ်ဘုရားတင်းကိုတရားဟောတယ်ဒါပေမဲ့လူတွေကစီးတားမယ်ဆူတောင်းရင်ဘယ်သူမှတားလို့မရအောင်တင်းကိုဒီနေ့မှာဘုရားကကြွယ်ဝဖို့ခေါ်ထားတယ်ဒါပေမဲ့ပိလက်တီလူတွေကတင်းရဲ့စီးပွားရေးတွေကိုလိုက်ပိတ်ဖို့ကြိုးစားတယ်ပြိုင်ဖို့ကြိုးစားတယ်ဆူတောင်းရင်ဘယ်သူမှလိုက်ပိတ်လို့မရအောင်ဆူတောင်းရင်ဘယ်သူမှဖျက်ဆီးလို့မရအောင်တင်းကြွယ်ဝလာမယ်တင်းအောင်မြင်လာမယ်တင်းဟာအနိုင်မဲ့ပဲဘယ်သူမှမရှင်းနိုင်နဲ့မရှင်းနိုင်သူဖြစ်လာမယ်ဟာလေလုယာအောင်မြင်တော်သူတွေအောင်မြင်တော်သူတွေဒီညမှာရှိတယ်ကြွယ်ဝတဲ့သူတွေဒီမှာရှိတယ်ချမ်းသာတဲ့သူတွေဒီမှာရှိတယ်ကောင်းကြီးရှိတဲ့သူတွေဒီမှာရှိတယ်ဆူတောင်းရင်ကောင်းကင်တမန်တွေလှုပ်ရှားလာမယ်ဆူတောင်းရင်ကောင်းကင်တမန်တွေဝင်ပါလာလိမ့်မယ်အတူတူကခဏတော့ဆူတောင်းရအောင်ရခါရှာထားလာပါယာဟိဂရဘစန်ထားလာပါယာလေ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 လာဘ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 ာရှန်တာကဘာစန်ထားလာပါယာရခါစာထားလာပါယာLa kababa ba shantala baya, rakasatala ba shantala baya, rababa ba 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 ba, rababa ba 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 ba, santala ba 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 sharaba ba ba ba, rakasatala baya. Oh oh fire, fall down, fire, fall down on us we pray. Come on, sit down, fire fall down. Oh, fire fall down. Oh, fire fall down on us we pray. Come on, fire fall down. Oh, fire fall down. Oh, fire fall down on us we pray. Thank you, Jesus. Oh, fire, fall down. Oh, fire, fall down on us we pray. Rakasatala.